Ya devi Achwayan Brita Myabyaji Naileve Dadi Dadi Goni Pizon of Mubabi Achwayan Brita Myalole Satan Nenema Wanda Madawu Tondo Madawu no Ya devi Achwayan Brita Nebaji Naileve Dadi Dadi Goni Pizon of Mubabi Mimima Achwayan Brita Mashilo Lebama Satan Tondo Mashibu the lady Senajita Kusiway Logit Poguri a young way going Batile Wanda Jet. A young way got Magamu, a Chiniga, Malavu, one day. Oh, any state had it, she did the last. Mimiroga, that I was here to come at Justin and looking at saying, this is how it is, you be young people, think to Andy, no? Not a good. A tree and breed that in yellow, a tree and breed that in yellow, who's in the Piachim, I don't know who Mama, Monsieur. But then I have a Timan Kayajin, I never, Daddy Goni, this on of Mubabi. A Timan Kayalo, Uzano Piachima, one of my people. Named Ayabi, a gay Kayajin, night level, Daddy Goni, this on of Mubabi. A gay Kayalo, Uzano Miaso, Pia Beroma, don't know who, Mashibu. Dukebi, Chanda Duka, night level, Daddy Goni, this on of Mubabi. Dukebi, Duka, night level, Daddy Goni, this on of Mubabi. Chanda Dukane, great young yellow, Uzano Miaso, Piama, don't know Munema, Mashibu. Say Dukane, great young yellow, let's say Tema, don't know who Nenema, Mashibu, a leg of one yini on Tatin, so I see it. Uzano Piachi, that of Kitchener, the meat of Kitchener, Solution, this Italy, Yashi, or Joseph Malula, Luani, not a good. Egise Bahan Gandhi Nalimbeyo, Egise Bahan Wadia, Deseo, a mood may be Nati Raga, a mood may be Nati Badiga, Ponzali Taku Uzinga, Gino Lolo, no? Paviole. Egise the Chodo Dudoga, Bahan, Lemongo Gandhi, Nanda Limbeyo, Link Jan, you Beja Legoyai. The Choluriga Piachi, let over Yavelle. Yavelle go like Gaibido, Nana in a labi, Link and Pede. Egise the Chogonga Bogodoga, Bahan Lawelego. What the Tapin say young Yue, Neda Legoyai. The Joe Bogoriga Piachi, Lawelego, Gandido, Danela cook. Amudame Nanda Pin Linja, you been needed, Tobogoyata, Tobogo upon night level, Rago, Tweta Machiraga, Yadi Nati Mashiva. Amuda may Davin Koni, Tobogo yet. Upon I level, Badigan say so, Jim Badiga, the Adi Nati Mashiva. Fellow gone. Pogo Dioga Leia Gangido Nanda and Limbe. Any Nanda Limbe needed Pogo Obama Chichindia. Pogo Dioga Lawelego Gangido Dan and Laconia. Any Laconi Pogo above my leg. Jandan Ketan needed Mondi and Satan Nenelima. Mashivu Uzinoga, he should be Gibido, Uzino Piago, Uzino, 16 years, 16 years. No? This Italy had Logafat, Amadam Momian, Sitari, Machipula, Sinire. Anunia Badiga, Wibahino, Oga, Dinigadi, Widi Wado, Piajenga, Chide Diale, Petabi Chide, Mone Diarile, Petabi Chide. That you are Mimo needed, Sitarile, Peshatabi Chide. Say that they be just handed. Eddie Johnson needed, this is that they go left Peshabi, Shinide, Nurada, Wirada, Dama, Dekando, Sanjim Bet Longangola, Piasinga, Jolan Lomiobi Pit. Lelion need to a gin needed, Jingola Piasin, Jolan Lomiobi Pit. A John the Kugu John, Pogo down and take the Sanjim Bet, loaded Longam, you, Piasin Gromalo. A John the Kugu John, Malone Masonala, Pogo Diago, Lady Oyade, Ponzamio, Eddie State of Yama, Machibu, Lady Senadi. Logama the guy did do the two sets and did Malone Masonga Vene, Pyong Jalia, Lady Machibula. Mabionia men of Pyong Jalia. Hoge, Jam Nadia. Together, they take a bare Hogela. They take a Mabavine, Hoge, Pyong, Jolia. Eddie Bongamio is no Piama. The prep Bongo was that the lady take the Sanyan, they can loan it at Sanyan Bele. Mashivo, think on it, say her. Think Mabavine is no Piasan, Beroma Pama, Melo. Taja was no Piasan go.
တာတိဂုံနှင့်ပြည့်စုံတယ်လို့ဒီလိုခေါ်ရနော်နောက်တာရီတစ်ခုကတော့သတ္တဝိတိတာရီဘုရားရှင်ဒီရာဂဒေါသမောဟမာမာနဣဒ္ဓမေစရိယအစရှိတဲ့တရားစိုးမှန်သမျှကိုအကုန်ပယ်စွန့်ထားပြီးဖြစ်တယ်အဲဒီလိုပယ်စွန့်ထားပြီးဖြစ်တဲ့အတွက်ဘုရားရှင်ရဲ့စိတ်တော်သည်တုံ့လုံးမှုလုံးလုံးမရှိဘူးမရှိခြင်းကြောင့်လည်းတာရိဂုံနှင့်ပြည့်စုံတယ်လို့ခေါ်ရပြန်တယ်နောက်တစ်ခုမုဒ္ဒဝိတိတာရီဘုရားရှင်ဒီရာဂဒေါသမောဟစတဲ့ကိလေသာအလုံးမှခွင်းလုံးကျွတ်လွတ်မြောက်တော်မူပြီးဖြစ်တယ်ကိလေသာအလုံးမှခွင်းလုံးကျွတ်လွတ်မြောက်တော်မူပြီးဖြစ်တဲ့အတွက်ကြောင့်လည်းဘုရားရှင်ရဲ့စိတ်အစဉ်တော်သည်တုံ့လုံးမှုမရှိဘဲငြိမ်သက်တည်ကြည်မှုတာရိဂုံနှင့်ပြည့်စုံတော်မူတယ်နောက်တစ်ခုတိဏ္ဍဝိတိတာရီဘုရားရှင်ဒီရာဂဒေါသမောဟမာမာနအစရှိတဲ့ကိလေသာထူပြောနေတဲ့သန္တရာဝဲဩဃကြီးတနည်းအားဖြင့်ကာမောဃဘောဃဒိဋ္ဌောဃအဝိဇ္ဇောဃခေါ်တဲ့ဩဃလေးပြသန္တရာကိုကုက္ကလွန်မြောက်ပြီးဖြစ်တယ်အဲဒီလိုကုက္ကလွန်မြောက်ပြီးဖြစ်နေတဲ့အတွက်ကြောင့်ဘုရားရှင်ရဲ့စိတ်အစဉ်တော်သည်နည်းနည်းမှတုံ့လုံးမှုမရှိဘူးတာရိဂုံနှင့်ပြည့်စုံတယ်နောက်တစ်ခုတဏိဋ္ဌေသာတာရီအဲ့ဒီတာရိဂုံကသိအာရဖို့ရှင်းဖို့သိကောင်းဘာပြောတာလဲဒီတဏိဋ္ဌေသာတာရီလောကမှာသီလရှိတယ်လို့ဆိုတဲ့စကားတစ်ခုသင်ရှားရှိလာပြီသီလရှိတယ်ဆိုလို့ရှိရင်သီလရှိတဲ့ပုဂ္ဂိုလ်ကိုညွှန်ပြဇမ်းမှဆိုရင်ဘယ်ပုဂ္ဂိုလ်ကိုညွှန်ပြရမလဲဦးဇင်းတို့ဘုရားရှင်ကိုပဲညွှန်ပြရမယ်ဦးဇင်းတို့ဘုရားရှင်တဲ့သာလွန်မြင့်ပြပြီးအစဉ်တန်းမြင့်နေတဲ့သီလရှိတဲ့ပုဂ္ဂိုလ်လောကမှာတယောက်မှမရှိဘူးဒါကြောင့်လည်းဦးဇင်းတို့ဘုရားရှင်ကိုတာရိလို့ခေါ်တယ်တစ်ချက်လောကမှာတရားတရားရှိတဲ့ပုဂ္ဂိုလ်တို့ကိုညွှန်ပြပါပြောဆိုလာရင်ဘယ်ပုဂ္ဂိုလ်ကိုညွှန်ပြရမလဲဆိုရင်ဦးဇင်းတို့ဘုရားရှင်ကိုပဲညွှန်ပြရမယ်ဘာဖြစ်လို့လဲဘုရားရှင်သည်တရားအရာမှာဘုရားရှင်နဲ့တူညီနေတဲ့ပုဂ္ဂိုလ်လောကမှာမရှိဘူးဘယ်လိုတရားမျိုးလဲလို့ဆိုလို့ရှိရင်ဦးဇင်းတို့ဟိုသူ့မိတာရှင်သိဘဝလောက်ကစပြီးကြည့်လိုက်မယ်ဆိုရင်စัจ java လာတစ်ခုလုံးကိုမိကြီးကလေးအပြည့်ခင်းထားတယ်ဒီဘက်ကနေပြီးတော့ဟိုဘက်စัจ java လာထိတ်အရောက်သွားနိုင်ခဲ့မယ်ဆိုလို့ရှိရင်တပ်ပိညုတ္တဉာဏ်ရမယ်ဆိုရင်ဦးဇင်းတို့ဘုရားအလောင်းသွားမယ်ဒီလောက်အထိအားကောင်းတဲ့တရားရှိတယ်ဒါကြောင့်တရားရှိတဲ့ပုဂ္ဂိုလ်တို့ကိုညွှန်ပြပါဆိုရင်ဦးဇင်းတို့ဘုရားရှင်ကိုပဲညွှန်ပြရမယ်အဲ့ဒီလိုညွှန်ပြတိုက်ချင်းကြောင့်လည်းဦးဇင်းတို့ဘုရားရှင်ကိုတာတိလို့ခေါ်တယ်နော်နောက်တစ်ခုကတတိအားကောင်းနေတဲ့ပုဂ္ဂိုလ်ဦးဇင်းတို့ဘုရားရှင်တဲ့အားကောင်းတဲ့တတိရှိတဲ့ပုဂ္ဂိုလ်လောကမရှိဘူးဘယ်လောက်ထိတတိအားကောင်းတယ်လို့မရင်အလိုရှိသလောက်အတိတ်ဇာကြောင့်တွေကိုပြန်ပြောင်းပြီးစမ်းစစ်ကြည့်မယ်ဆိုရင်ကြည့်ကြလို့ကြည့်လို့ရတယ်ပုပ္ပေနိဝတ္တနုတ္တိအဘိညာဉ်ရာမှာဘုရားရှင်တဲ့တန်လုံးတဲ့ပုဂ္ဂိုလ်တူမှမရှိဘူးနောက်တစ်ခုသမာဓိအားကောင်းတဲ့ပုဂ္ဂိုလ်တစ်ခုကိုပုဂ္ဂိုလ်တူကိုညွှန်ပြပါဆိုလို့ရှိရင်လည်းဦးဇင်းတို့ဘုရားရှင်ကိုသာညွှန်ပြရမယ်ဘုရားရှင်တဲ့တန်လုံးမြင့်မြတ်နေတဲ့သမာဓိအားကောင်းတဲ့ပုဂ္ဂိုလ်လောကမှာမရှိဘူးပညာအားကောင်းနေတဲ့ပုဂ္ဂိုလ်တစ်ခုကိုညွှန်ပြပါဆိုလို့ရှိရင်ဦးဇင်းတို့ဘုရားရှင်နဲ့တာလွန်တဲ့ဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိဘူးအဲ့ဒီအပိုင်းတော့နှစ်ဖန်ကြမှာနှစ်ဖန်ချက်တင်ပြီးတော့ပြောပါနော်နောက်တစ်ခုဝိဇ္ဇာဦးဇင်းတို့အသိဉာဏ်ဝိဇ္ဇာအကြောင်းနဲ့ပတ်သက်ပြီးဝိဇ္ဇာဉာဏ်နဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တို့ကိုလောကမှာညွှန်ပြပေးပါဆိုရင်ဘုရားရှင်နဲ့တာလွန်နေတဲ့ဝိဇ္ဇာဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိဘူးအဘိညာဉ်တကောဣတိပအဘိညာဉ်အရာမှာအလွန်ကြီးကျယ်နေတဲ့ပုဂ္ဂိုလ်တို့ကိုညွှန်ပြပါဆိုရင်ဘုဇင်းတို့ဘုရားရှင်ကိုသာညွှန်ပြရမယ်တခြားဘုရားရှင်နဲ့တာလွန်တဲ့ညွှန်ပြရမယ်ပုဂ္ဂိုလ်ဆိုတာလောကမှာမရှိဘူးဒါကြောင့်ငါကိုယ်တိုင်ဖုံးမြင်တွေ့ရှိကြရတယ်ဘုရားရှင်ဒီဘယ်လိုသဘောရှိတယ်လဲခုနကဒီမဝတ္တနတ်သားကိုတတ္တကိရနတ်သားကပြန်ပြောတယ်အဲ့ဒီဂါထာလေးညွတ်ပြီးတော့တရားသိကြမယ်နော်မနောဇတ္တသုပနိဟိတောမနောဇတတုပနိဟိတောသဗ္ဗဗုဒ္ဓေတုဒါရိနောအထောအိဋ္ဌိအနိဋ္ဌိသသင်္ကပ္ပတဝတိကတာဟိမဝတ္တအဆွေတော်ဟိမဝတ္တနာမည်အတ္တထိုငါကိုယ်တိုင်ဖုံးမြင်တွေ့ရှိကြရသောဘုရားရှင်ဤမနောစိတ်အစဉ်တော်သည်ဒါရိနောတာတိကိုနှင့်ပြည့်စုံတော်မူသည်ဖြစ်၍သဗ္ဗဗုဒ္ဓေတုခတိဩသောလုံးစုံသောတတ္တဝါတို့အပေါ်၌သုပနိဟိတောချစ်ချင်းမောင်းခြင်းအလင်းမဲ့ရှိပဂတိတည်ရန်သောစိတ်ဓာတ်ရှိတော်မူပါ၏ဟိမဝတ္တအဆွေတော်ဟိမဝတ္တနာမည်သောထိုငါကိုယ်တိုင်ဖုံးမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်အိဋ္ဌိသာအလိုရှိရာနှစ်သက်မြတ်တို့အပ်သောအိဋ္ဌာယုံ၌၎င်းအနိဋ္ဌိသာအလိုမရှိရာမနှစ်သက်မမြတ်တို့အပ်သောအနိဋ္ဌာယုံ၌၎င်း
Dengabata Chimondo Apibodati Kama Wide Jabada Wide Wihenda Wide Dihudo Jansi Seko Mugo Wadi Gada Pesha Kinshin Naini on Bureau Mu Abiva Dari Yaga Dima Wada Dogda Hoga Patama Bango, no? Yara Dudia Ban Yaulavi Yazwa Yama Had they all the Lozo, the Ravaro upon it, Chichim Moni Machi, Tadi Goni is on the movie, Ogo Bibi Chichim Moni Kin, Saint Hasan, the Ravaro upon it, Tad named Saint Sivayala, he may go to cook Melay de Aka. Badagira Namingala, Yazwafyadi, Yadi Goni is on the mood. Ogo Mian Chinchin, Kadi Odo, Lozon, the Ravaro upon it. Chichim Moji and Lima, Bagadi, Didando, Sita, Siro, Mure, and Jom. Yan Biom Dido, Himawada, Nadago, Michigan, no? Even Yaga, Yoga, Bibi. Even Lone, Himawada, Nadaga, Aya, Jina Muro, Machidevu, no? Aya Jinamu Machide, Edward Duga, Ayashima, and they say Duga making Nidide, Ayaga Sijamuri, Siela. Wazigan Sinja Muri Gotiela, Manogan Sinja Muri Gotiela, Di Bailigo Duga, Basi Daziro Tap Mijene, Mijene Adwet, Himawada Naminga, Dadagira, Nadago, Bamidle, Kisi Adina Nadia de Kisi Bane do Dinado, Kisi Arab Bamadama Kisi Zanana Rinzadi. Dadagira, Aswiro Dadagira Name, Kisi Adobani, Lord Dingore Pumi, Dwesiga Yado, Yasindi, Adina, Asindi, Gonopima, Ado, Drobai, Osago, Nadi, Yadi, Mayuba, Shangendu, Kido, Muba Ilo. Dadagira, Aswiro Dadagira Name, Kisi Adobani, Lord Dingore Pumi, Dwesiga Yado, Yasindi. Pani du Kade Odo Lozon Tadawado about night. Then yet daughter Jan Jin Duzia Diama Gongzwa Zonzi Shonjin Du Kido Muba Ilo Badagira Siro Tadagira Name Kisi Adobani Lord Todin Gorain Pumin Dwesiga from Payasini Pama Dama Navia Ayogama Go night. Komi Niga Memoda Yue, Sita Biomu Melio Jim Pamada Diama, Arawe Guagisin or Muba Ilo Badangira, Asiro Dadagira Name, Kisi Adovani, Lotto Dingorai Pumi Desiga of Yajili, Zanan Zandama Bagonari, Zadima Saidon Zedu, Shedo Muba Ilo. 2 million Meguli, no? Asiro Dadagira Name, Dingorai Pumi Desiga of Yajili, Ascendi Gonopi, Jibuza Mabi at the Durabaya, Osago, Mayuba, Janjin, Shedo Mubayela. Asiro Dadagira Name Adovani, Dingorai Pumi Desiga of Yajili, Kade Odo Lozo Dadawado about night. Dabjan Hinze Dudia Diama Gonga Zonzi Janjin Shedo Mubayela. Asiro Dadagira Name Adovani, Dingorai Pumi Desiga of Yajili. Navia Ayogamago, Komi Niga Memoda, Sita Biomu Mimi Yoyo, Nitan Pamada Diama, Wegwabisin or Mubayela. Gamedu Mita Sara, Lungani, Yomuni, Bogo Mula. Abiyama Sria Kore, Mamiato Ajini, Mulio, Piova, Hijani, Bogo Mula. Ilo Gamedu Misa Sara, Abiyama Sria Sore. Mimi Yoyo, Bobo Sasa, Nitan so that Lungan Yadima, Wegwabisin or Mude, Durogong Pibayela. Miki. No time Nambali Mego de Kugaro. Dingorai Pumi Desiga, Tobia Sindi. Zandama Badigo, Masai don't say to Shido Mubayela, to be Dimego de Cook, a sick bola.
ဘာကြောင့်ဒီမေကွန်းကိုထပ်ပြီးမေးရတယ်လဲဆိုတော့ဒီကာယကံစင်ကြယ်မှုနောက်ထပ်ပြောမဲ့ဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုဆိုတဲ့ဒီစင်ကြယ်မှုတွေဟာဇန်တဘာပတ်နဲ့ထိမ့်ကွက်ပြီးပေးနိုင်တဲ့စွမ်းအားရှိမှအပြည့်အဝစင်ကြယ်တယ်။သမန်ကရှံကရိုးရိုးတမ်းမှန်သီလထိမ့်သိမ်းစောင့်ရှောက်နေတဲ့စိတ်ထားနဲ့ကတော့အပြည့်အဝစင်ကြယ်ဖို့မလွယ်ဘူး။ဒါကြောင့်ဒီကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုတွေဟာပြည့်ပြည့်ဝဝစင်ကြယ်စေနိုင်တဲ့စွမ်းအားအပြည့်အဝရှိနေတဲ့ဇန်တမဘတ်တွေကိုအမြဲတမ်းဝင်စားတော်မူနိုင်တဲ့သူတော်ကောင်းတို့ဥဖြစ်ပါရဲ့လားဆိုပြီးဒီမျိုးကိုမေးကြည့်အဲ့ဒီအချိန်ခါမှာလဲမာတာဂိရနမင်းကသူ့ဘုံမြင်တွေ့ရှိခဲ့ရတဲ့ဘုရားရှင်ရဲ့အကြောင်းကိုဟေမဝတ္တနမင်းရဲ့မေးခွန်းကိုပြန်ပြီးတော့အဖြေပေးတဲ့အနေနဲ့ဗာပြောတယ်နာသောအဒိနာအာတိယတိအထောပါနေသို့သင်္ညတောအထောအာရပမဓမ္မဗုဒ္ဓဇာနန္ဒရိဉ္စတိဟေမဝတ္တအဆွေတော်ဟေမဝတ္တနမင်းသောထိုငါကိုယ်တိုင်ဘုမြင်တွေ့ရှိကြရသောဘုရားရှင်သည်အဒိဏအရှင်သည်ကိုယ်တော်ဖြင့်မပိတ်အပ်သောသူတော်ဘာ၏ဥစ္စာကိုနာအာတိယတိမယူပဲရှောင်ခြင်းသူဖြစ်တော်မူပါပေ၏ငါကိုယ်တိုင်ဘုမြင်တွေ့ရှိကြရတဲ့ဘုရားရှင်သည်အရှင်သည်ကိုယ်တော်ဖြင့်ကြည်ပြုစွာမပိတ်အပ်တဲ့သူတော်ဘာ၏ဥစ္စာကိုမယူပဲရှောင်ခြင်းသူဖြစ်တော်မူပါပေ၏အထောဓမ္မတပပဏိတုခတိဩသောလုံးစုံသောတတ္တဝါတို့အပေါ်၌ပညာတော်တပ်ပြညှင်းစေခြင်းဒုကြိုက်တရားမှကောင်းစွာစောင့်စည်းကြောင်းခြင်းသူဖြစ်တော်မူပါပေ၏ပါဏာတိပါဒဒုကြိုက်ခြင်းမှလည်းကောင်းစွာစောင့်စည်းကြောင်းခြင်းနေတဲ့သူတော်ကောင်းကြီးတို့ဖြစ်ပါတယ်အထောဓမ္မတပပမဓမ္မငါးပြားအာယုံကာမဂုဏ်၌မွေးလျော်ပျော်ပိုင်းနှိမ့်ချ၍နေခြင်းမေလျော်ခြင်းပမာဒတရားမှအာရဝေကွာကင်းရှင်းတော်မူပါပေ၏ငါကိုယ်တိုင်ဘုမြင်တွေ့ရှိခဲ့ရတဲ့ဒီဘုရားရှင်သည်အာယုံ၅ပါးကာမဂုဏ်တရားတို့အပေါ်နဲ့ခုံမင်းကြီးကမေမော့တက်တဲ့စိတ်ထားဖြင့်မွေလျော်ပြောပိုက်နှစ်ချိုင်နေခြင်းမေလျော်နေခြင်းပမာဒတရားမှဝေကွာကင်းရှင်းတော်မူတဲ့သူတော်ကောင်းကြီးဖြစ်တော်မူပါပြီတဲ့ဘုဒ္ဓငါကိုယ်တိုင်ဘုမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်ဇာနံဇန္တမဘကောနရိစတိမစိတ်သုံးစေသူဖြစ်တော်မူပါ၏ငါကိုယ်တိုင်ဘုမြင်တွေ့ရှိခဲ့ရတဲ့ဒီဘုရားရှင်ကိုကြည့်လိုက်မယ်ဆိုရင်ဇန္တမဘအမြဲတမ်းဝင်စားနေတယ်အချိန်ရသမျှဇန္တမဘတွေကိုဝင်စားပြီးဇန္တမဘကိုမစိတ်သုံးစေသူသူတော်ကောင်းကြီးတို့ဖြစ်တော်မူပါ၏ဆိုပြီးတော့ပြန်အဖြေပေးနော်ပြီးတော့ဒီဖြေကြားချက်ကလေးနဲ့ပတ်သက်ပြီးဘုန်းကြီးကတော့ပရိသတ်တွေအတွက်အကျိုးရှိမဲ့စကားလေးတစ်ခုဒီနေရာမှာနည်းနည်းတော့ထပ်ပြောချင်ပါတယ်နော်ဒီနေရာမှာသူတို့ဒီအဒိဏဒါနကံရဲ့စွမ်းအင်ပေါ့အရှင်ဒီကိုယ်တို့ဖြင့်ကြည်ပြုစွာမပိတ်အပ်တဲ့သူတို့ဘာရဲ့ဥစ္စာကိုယူခြင်းဒီလိုယူတဲ့ဆိုတဲ့လုပ်ငန်းရသည်ဥစဉ်တို့အခြေခံသီလကျင့်ဝတ်ကလေးတစ်ခုတည်းမှာဖောက်ဖြစ်ခြင်းလုပ်ငန်းတစ်ခုဖြစ်ပါတယ်သူတို့ဘာရဲ့ကြည်ပြုစွာမပိတ်တဲ့ပစ္စည်းဥစ္စာမှန်ရင်သူတော်ကောင်းမှန်တယ်မြတ်ဘယ်တော့မှမယူရဘူးပြီးတော့သူတော်ကောင်းမှန်ရင်မယူပါဘူးဆိုတော့သူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်ကယူကောင်းတယ်ဒီလိုလားဆိုတော့မဟုတ်ပါဘူးနော်ယူလိုက်တော့ဘာအကျိုးရှိသလဲသူတော်ဘာကြီးကြီးပြူပြူနဲ့မပေးတဲ့ပစ္စည်းကိုယူတဲ့အပိုင်းတွေမှာဤအမျိုးမျိုးရှိကြပါတယ်အဲ့ဒီဤအမျိုးမျိုးကတော့ဒီနေ့တရားနာလေးတဲ့ပရိသတ်တွေကကိုနားလည်ကြဘုန်းကြီးတို့ကတော့လူလောကမှာကျက်စားခဲ့တဲ့ပုဂ္ဂိုလ်တွေသိမဟုတ်တာတဲ့ဟိုတဲ့လူလောကဆိုတာကတော့ဥစဉ်တို့လူတို့ရဲ့ဈေးတဲ့လောကပြောတာပါနော်ဒီလိုဈေးတဲ့လောကမှာကျွမ်းကျင်ခဲ့တဲ့ပုဂ္ဂိုလ်တွေမဟုတ်ချင်းကြောင့်ဈေးတဲ့တွေလောက်တော့မကျွမ်းကျင်ဘူးဈေးတဲ့တွေဈေးစကားနဲ့ပြောရင်တော့ဘာလုပ်တယ်လဲလက်တလုံးကြားလားဟုတ်တယ်မလားလက်တလုံးကြားလှက်ွက်ကလေးတွေပေါ့ဒီလိုလှက်ွက်ကလေးတွေနဲ့သူတို့ဘာပစ္စည်းကိုလှမ်းပြီးယူလိုက်တဲ့လုပ်ငန်းရမျိုးဥစဉ်တို့ဘုရားရှင်မှာရှိပါသလားလို့ဒီမျိုးကိုမေးတာပဲဒီတော့ဒီလက်တလုံးကြားနဲ့လှည့်ပြီးတော့ယူလိုက်တဲ့အထက်မှာခုနကအလေးမမှန်တောင်းမမှန်စကားမမှန်မဲ့နဲ့သူတို့ဘာပစ္စည်းကိုလှည့်ပတ်ပြီးယူလိုက်တဲ့ပုံစံတွေလည်းအများကြီးပါကြပါတယ်။ပါလိုက်တဲ့အချိန်ကကြတော့ဒီလိုယူလိုက်ခြင်းကြောင့်မင်းကြီးတို့ရရှိပြီ။ရရှိတဲ့ပစ္စည်းတစ်ခုကိုခုလိုပေါ့ဒါနဲ့တစ်ခုရှင်းပါတယ်။ဒီဓမ္မယုံကြီးနဲ့ဆိုကြပါစို့နော်။သာသနာ့ဗိမာန်တော်ကြီးကိုကြည့်လိုက်လို့ရှိရင်မြင်ရတဲ့ပုဂ္ဂိုလ်တိုင်းစိတ်ချမ်းသာလောက်အောင်အမတန်ကြည်နူးဝင်ရကောင်းတယ်။မြို့တော်ရဲ့ကြက်စီမင်္ဂလာဆောင်တစ်ခုကြီးလည်းဖြစ်အဲ့ဒီလိုဒီလိုဓမ္မယုံကြီးတစ်ခုကိုမိမိကလှူဒန်းတော်မယ်လှူဒန်းမဲ့မိမိပစ္စည်းဝတ္ထုကိုပြန်ကြည့်လိုက်ပါ
ဒီလိုလက်တလုံးကြားလေးလှည့်ထားတဲ့ပစ္စည်းဝတ္ထုနဲ့မြတ်အကယ်၍လှူခဲ့မိမယ်ဆိုရင်ပြောတာပါနော်လှူတယ်လို့ဘုန်းကြီးမဆိုလိုပါဘူးနမုဒ္ဒပြောတာနော်ဒီတော့မိမိတို့လက်တလုံးများလှက်ပတ်ပြီးရထားတဲ့ပစ္စည်းဝတ္ထုတစ်ခုနဲ့လှူဒန်းလိုက်ခဲ့မယ်ဆိုရင်အဲ့ဒီအလှူဒါနဟာဘယ်လိုနေသလဲဒီအကြောင်းလေးဘုန်းကြီးကပြောတယ်ဘုန်းကြီးတို့ဗုဒ္ဓဘာသာအမျိုးသားတွေကအလှူရည်ဆက်လက်နဲ့မှကွာနေထိုင်တဲ့သူတော်ကောင်းတွေဖြစ်တယ်ဆိုတာအလုံးသိတယ်မိမိတို့ပြုစုပြုထောင်လိုက်တဲ့ဒီကောင်းမှုကုသိုလ်တစ်ခုတည်းစင်ကြယ်မှုမရှိခဲ့ဘူးဆိုရင်အကျိုးပေးတဲ့အချိန်ခါမှာကြီးကျယ်ပုံဖြိုးများမြတ်တဲ့အကျိုးဘယ်လိုမှမရနိုင်များမြတ်တဲ့အကျိုးမရနိုင်ပုံကဘယ်လိုသဘောရှိတယ်လဲဆိုရင်ဒီလိုကံတစ်ခုကိုပြုစုပြုထောင်လိုက်တဲ့အချိန်ခါမှာခုနကလူတမ်းမဲ့ပစ္စည်းဝတ္ထုကမစင်မကြယ်တဲ့ပစ္စည်းဝတ္ထုမတရားသောနိဗ္ဗာန်ဖြစ်နိလန်းဖြစ်လက်တလုံးကြားလှက်ပတ်ပြီးရရှိထားတဲ့ပစ္စည်းဝတ္ထုဖြစ်ခဲ့မယ်ဆိုရင်ဒီကုသိုလ်ကံဒီကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးကိုမပေးနိုင်ဘူးဒါကတစ်ချက်ဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်ကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးကိုမပေးနိုင်လဲလို့မေးရင်တော့ခုနကဒီလူဘဝတစ်ခုကိုရရှိတယ်ဆိုတာကကုသိုလ်ကံကြောင့်ရရှိတာဖြစ်ပါတယ်အကုသိုလ်ကံကြောင့်ဒီလူဘဝကိုရရှိတာမဟုတ်ဘူးကုသိုလ်ကံကြောင့်ရရှိတာမှန်ပေမဲ့လို့တစ်ဖက်ကမိမိပြုထားတဲ့ဒီကုသိုလ်မှသူတော်ဘာရဲ့ပစ္စည်းကိုမတရားလက်တလုံးကြားပုတ်ကပ်ပြီးလိန်ကြီးလှည့်ပြခြင်းဆိုတဲ့အကုသိုလ်ကံကဝိုင်းရန်ထားနေတယ်ဒီအကုသိုလ်ကိုအခြေခံပြီးရရှိတဲ့ပစ္စည်းဝတ္ထုဖြင့်မိမိကလှူဒန်းလိုက်တယ်လှူဒန်းလိုက်တဲ့အတွက်ကြောင့်ဒီမှာကုသိုလ်ကံနဲ့အကုသိုလ်ကံနှစ်ခုပြိုင်နေတယ်ပြိုင်နေတဲ့အချိန်ခါမှာအကောင်နေတဲ့အကုသိုလ်ကံတွေကအပေမှာသွားအကျိုးပေးပါတယ်တနည်းအားဖြင့်ဥစ္စတို့ပြောကြမယ်ဆိုလို့ရှိရင်တော့ကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံကိုပဲဖြစ်ဖြစ်အထုတ်တဲ့အချိန်ခါမှာတကယ်တမ်းလွန်ကျူးမှုပြုလုပ်နေတဲ့အချိန်ခါမှာဖြစ်ပေါ်နေတဲ့စိတ်စေတနာတွေကိုသန္နိဌာနစေတနာလို့ခေါ်ပါတယ်ကုလိုဌာနတစ်ခုကျင့်ပါမယ်ဆိုရင်လည်းလွတ်လွတ်စွန့်ကြဲပေးကမ်းလှူဒန်းနေတဲ့အချိန်ခါမှာဖြစ်ပေါ်နေတဲ့ကုသိုလ်စေတနာတွေကိုသန္နိဌာနစေတနာလို့ခေါ်တယ်ကုလိုသူတစ်ပါးရဲ့ပစ္စည်းကိုမတရားလိမ်လည်လှည့်ပြားမှုလက်တလုံးကြားလက်ပတ်မှုဆိုတဲ့လုပ်ငန်းတစ်ခုကိုလွန်ကျူးတဲ့အချိန်ခါမှာဖြစ်ပေါ်နေတဲ့စေတနာတွေကိုလည်းသန္နိဌာနစေတနာလို့ခေါ်ပါတယ်ဒီသန္နိဌာနစေတနာတွေကအကုသိုလ်စေတနာဖြစ်ခဲ့ရင်မကောင်းတဲ့အပေလေးပုံမှာသွားပြီးအကျိုးပေးမယ်ဒီသန္နိဌာနစေတနာမဖြစ်မီရှေ့ပိုင်းဖြစ်ပေါ်တဲ့စေတနာတွေကိုပုပ္ပစေတနာနောက်ပိုင်းဖြစ်ပေါ်နေတဲ့စေတနာတွေကိုအပရစေတနာလို့ခေါ်တယ်အဲ့ဒီပုပ္ပစေတနာအပရစေတနာတွေကတော့သန္နိဌာနစေတနာလောက်အလွန်ခွန်အားမကောင်းကြအောင်ခွန်အားမကောင်းတဲ့အတွက်ဒီအကုသိုလ်စေတနာတွေကတခြားကုသိုလ်ကံပေါ့ခုနကဒါနပြုလိုက်တဲ့ကံပေါ့ဒီကုသိုလ်ကံလေးကပင့်တင်လိုက်လို့လူ့ဘဝရောက်ရှိလိုက်တဲ့လာတဲ့အချိန်ခါမှာခုနကပုပ္ပအပရလို့ခေါ်ဆိုအပ်တဲ့လက်တလုံးကြားလှက်ွက်ကလေးနဲ့လှည့်ထားတဲ့အကုသိုလ်ကံတွေကဒီခါမှာဝင်ပုတ်ကပ်ပြီးတော့ကုသိုလ်ကံရဲ့အကျိုးကိုတတ်တော့တာပဲဘယ်လိုတတ်တယ်လဲဘောဂဗျတနာသံဝတ္တနိကောတဲ့ဟောဒုစရိတဝိပါကသုတ်တံမှာဘုရားဟောထားတယ်အပေါ်ဆုံးအပြစ်တစ်ခုကိုပြောပါဆိုလို့ရှိရင်စည်းစိမ်ဥစ္စာတွေကိုပျက်စီးစေတတ်တယ်ဒီကံရဲ့စွမ်းအားကအဲ့ဒီစွမ်းအားလေးကိုဘယ်မှာမြုပ်နှံပေးလိုက်တယ်လို့မေးရင်ပရိသန္တိစပြီးဒီတော်တီလာပြီဆိုရင်အဲ့ဒီပရိသန္တိမျိုးစေ့မှာကိုကဒီပုဂ္ဂိုလ်ဒီစည်းစိမ်ပျက်စီးတဲ့ပုဂ္ဂိုလ်ဖြစ်စေဆိုပြီးတော့ဒီလိုသတ်မှတ်ချက်ပေးထားဒီသတ်မှတ်ချက်နဲ့ဘဝတစ်ခုလူရဲလို့ဖြစ်လာရပြီဆိုရင်ဒီကံကအကျိုးပေးနေတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ဘယ်လုပ်ငန်းမဆိုပြုလုပ်လိုက်ပြုလုပ်တဲ့လုပ်ငန်းမှန်တယ်မြတ်စည်းစိမ်ဥစ္စာပျက်စီးခြင်းရဲ့အကြောင်းကြီးအကုန်လုံးဖြစ်နေတတ်တယ်ဒီလိုဆိုရင်မိမိတို့ရဲ့စိတ်နဲ့စိတ်ထားလေးတွေကိုဖြူစင်အောင်ပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားသိလိုအပ်တယ်မာသရာခရီးဆိုတာကမိမိကဒီတဘွားမှာဆုံးအောင်လုပ်နိုင်ရင်ဒါတွေကိုဘုန်းကြီးသိဟောနေဖို့မလိုပါဘူးဒီတဘွားတဲ့နဲ့လည်းမိမိကဆုံးအောင်မလုပ်နိုင်သေးဘူးနောက်ထပ်သန္တရာခရီးကလည်းဆက်အောင်မယ်ကံဒီကလည်းထူထောင်နေစေဖြစ်နေသေးတယ်ဆိုရင်ဒီကံဒီမှာဖြူစင်တန်ရှင်းနေတဲ့ကံဒီဖြစ်အောင်ကြိုးစားဖို့မလိုဘူးလားလိုအပ်နေတယ်ဒီတော့ဒီဖြူစင်တန်ရှင်းတဲ့ကံမိမိကမထူထောင်ခဲ့ဘူးမထူထောင်ခဲ့လို့ဒီကံတစ်ခုစီကံအရာတည်သွားခဲ့တဲ့အခါပေါ့နောက်တစ်ချိန်ဒီကံကရင့်ကျက်လို့အကျိုးပေးတဲ့အခါကျတော့မှဒီအကျိုးတရားတွေကိုမိမိကအလိုမရှိပါဘူးလို့ထိုင်ပြီးငိုနေတော့လဲရနိုင်ပါမလားမရနိုင်တော့ဘူးဒါတတိရှိတယ်နော်ဥစ္စတို့သာသနာတော်နဲ့တွေ့တဲ့အချိန်ခါမှာရရှိနိုင်တဲ့အတိတုဉာဏ်တို့တွေကဒီလိုအတိတုဉာဏ်တို့တွေဖြစ်ပါတယ်သီလပိုင်းလည်းသီလပိုင်းနဲ့ထိုက်တန်တဲ့အတိတုဉာဏ်တို့ပေါ့သမာဓိပိုင်းမှာလည်းသမာဓိနဲ့ထိုက်တန်တဲ့အတိတုဉာဏ်တို့
ပညာပိုင်းမှာလည်းပညာနဲ့ထိုက်တန်နေတဲ့အတိတုဉာဏ်တို့ဒါလေးတွေရရှိဖို့သိလိုအပ်တယ်။သာအတိုင်းပေါ်လေဥပရိအဲဒီခုနကပဏ္ဏတအထကရာပေါ့နော်။မဇ္ဈိမအနိကအထကရာမှာဖွင့်ထားတဲ့အတိုင်းပြောမယ်ဆိုလို့ရှိရင်ခုနကပုဗ္ဗစေရနာအပရစေရနာတွေကလူတယောက်စကားပြောသလိုပြောတာပြောတတ်မယ်ဆိုရင်သူတို့ကဘယ်လိုလာပြောမလဲ။ငါနောက်ကျသွားတယ်ကွယ်။အကယ်၍သာငါကမင်းကိုရှေးဥစွာသိခွင့်ရမယ်ဆိုရင်ဒီလူကြီးလူလောကမှာနင့်ကိုငါဘယ်တော့မှဖြစ်ခွင့်မပေးဘူး။အပယ်လေးပါးကိုပဲငါပြစ်ချလိုက်။ရှိသေးတော့ငါကနောက်ကျသွားပြီဒါပေမဲ့လို့သင်ကိုလူလာဖြစ်တဲ့အချိန်ခါမှာသင်ကိုသိစဉ်ဥစ္စာတွေပြည့်စည်အောင်ငါဖြိုခွဲပြစ်မယ်လို့မပြောတော့လေပြောသလိုလာပြီးဖြစ်စီနေတယ်ဘယ်လိုဖြစ်စီဖြစ်စီပုံဖြစ်စီနေဒီကကြီးတွေပုံနာလိုက်ဟုတ်တယ်မလားကိုเจ้าကိုပြည့်ပြီးရိယာတဲ့စင်လေးလှုပ်လိုက်ဒီเจ้าကိုပြည့်ပြီးတော့မေးလိုက်ဟာဒီလမ်းသွားရင်တော့ဒီတစ်ခေါက်လွတ်လိုက်မယ်ဆိုပြီးတော့ဟောကိန်းကြီးနဲ့သွားလိုက်တာတခါတည်းတဲ့တယ်သွားမတိုးဘူးလားတိုးတယ်တဲ့တုံးမိအောင်ဒီကံကဘာလုပ်ပေးတယ်လဲဖန်တီးပေးလိုက်တယ်သိကြဖို့ကောင်းနော်ဒါကြောင့်ဥစဉ်တို့ကာယကစင်ကြယ်မှုလေးတွေအပြည့်အဝရှိနေဖို့မလိုဘူးလားလိုအပ်တယ်ကံတွေကိုထူထောင်နေတဲ့အချိန်ခါမှာမိမိတို့ရဲ့ကာယကစင်ကြယ်မှုလေးတွေကပြည့်ပြည့်ဝဝရှိဖို့လိုတယ်ညာသောအဖြစ်လူလောကလူရဲလို့ဖြစ်လာရင်ရရှိထားတဲ့စိစဉ်ဥစ္စာတွေပျက်စီးဆုံးရှုံးသွားတာနဲ့မပျက်စီးမဆုံးရှုံးတာဘယ်ရင်ကပိုကောင်းမလဲမပျက်စီးတာပိုကောင်းတယ်ဒါပေမဲ့လို့ပိုကောင်းတယ်ဆိုရင်မပျက်စီးစေတတ်တဲ့ကံကိုထူထောင်ဖို့မလိုဘူးလားလိုအပ်တယ်အဲ့ဒီမပျက်စီးစေတတ်တဲ့ကံဆိုတာကဘာလဲညကပြောခဲ့တဲ့အတိုင်းပေါ့အလေးမမှန်တောင်းမမှန်ပဲနဲ့စကားမမှန်ပဲနဲ့ဈေးအောင်ချင်းဆိုတဲ့လုပ်ငန်းရပ်တွေလည်းဒီထဲမှာပါဝင်နေတယ်သကုဓမြလှုပ်ပြီးသူတစ်ပါးပစ္စည်းမတရားယူတာတွေကတော့ပြောနေပွဲတော့မလိုတော့ဘူးနော်အဲ့ဒီလိုလုပ်ငန်းရပ်တွေမှာတင်းတို့ကိုယ်ပဲစိတ်ကရမယ်ကိုယ်ပဲစိတ်ကရမယ်ဘုရားရှင်မှာကင်းစင်တော်မူပါရဲ့လားဒီလေးကိုတစ်ခုမေးတယ်နော်နောက်တစ်ခုကိစ္စပါနေတို့တင်ကြတော့ရဝါအလုံးတို့အပေါ်နဲ့တပ်ပြညှင်းဆဲခြင်းဆိုတဲ့ဒုစရိုက်တရားတွေမှာစောင့်ပြီးကြောင်းကျင်ပြည့်သူဖြစ်ပါရဲ့လားဒီလေးကိုတစ်ခုမေးတယ်ရဝါအလုံးတို့အပေါ်နဲ့တပ်ပြညှင်းဆဲခြင်းဒုစရိုက်မှာကြောင်းကျင်ပြည့်တဲ့အကြောင်းကိုလည်းတတဂိရနာမည်ကပြန်ပြီးတော့အဖြေပေးတယ်ဒီကကြီးတွေဒီကမကြီးတွေဘက်ကိုလှည့်ပြီးတခါပြန်ပြောကြမယ်ဆိုလို့ရှိရင်လည်းဒီပါဏိပါဒကံကြောင့်ရရှိနိုင်တဲ့မကောင်းတဲ့အကျိုးအလုံးနားလည်ကြတယ်ခொနကတဏိဌာနစေရနာပေါ့တကယ်ပါဏိပါဒကံကိုလွန်ကျူးနေတဲ့အချိန်ခါမှာဖြစ်ပေါ်သွားတဲ့တဏိဌာနစေရနာဒီအကုသိုလ်စေရနာကအပယ်လေးပုံမှာတက်ရိုက်သွားပြီးတော့ပြိတ္တန်တွေတည်နေဖို့ရန်အတွက်အကျိုးပေးဘုဗ္ဗစေရနာအပရဏစေရနာလို့ခေါ်တဲ့မတတ်ခင်ခြေပိုင်းတပ်ပြီးနောက်ပိုင်းနေမှာဖြစ်ပေါ်နေတဲ့အကုသိုလ်စေရနာတွေကခုလိုလုပ်ဖို့မှာလူရဲလို့ဖြစ်လာပြီဆိုလို့ရှိရင်လာပြီးတော့အကျိုးပေးတယ်ဘယ်လိုအကျိုးပေးလဲအဘ္ဗယုကသံဝတ္တနီကိုဟောတိအသက်တိုးစေတတ်အသက်တိုးစေတတ်တဲ့အနာရောဂါတွေထူပြောစေတတ်ဒီလမ်းသွားလို့ရှိရင်သိကြည်ပြည့်စည်မယ်ဆိုရင်အဲ့ဒီလမ်းကိုမသွားဘဲမနေနိုင်အောင်ပို့ဆောင်ပေးတတ်ဒီလမ်းသွားလို့ရှိရင်အန္တရာယ်တစ်ခုတွေ့တော့မယ်ဆိုရင်အဲ့အန္တရာယ်တွေ့မဲ့လမ်းကိုမသွားဘဲမနေနိုင်အောင်ပို့ဆောင်ပေးတတ်အသက်ကိုတိုးအောင်ဒီကံကကပ်ပြီးတော့ညှဉ်းပန်းနှိမ့်ဆက်နေတယ်ဥပပိဒကကဘာကိုညှဉ်းပန်းနှိမ့်ဆက်တယ်လို့မေးတော့ခဏကကုသိုလ်ကံလေးတစ်ခုကြောင့်လူ့ဘဝရရှိလာပြီရရှိလာတဲ့လူ့ဘဝတက်တန်းလေးကကုသိုလ်ကံကြောင့်ဖြစ်တယ်အကျိုးတရားလေးပဲဒီအကျိုးတရားတွေကိုဆက်လက်ပြီးကြားစီအကျိုးပေးခွင့်မရအောင်ဒီခုနကတရားတွေကိုတတ်ပြညှင်းဆဲခြင်းဆိုတဲ့ပါဏိပါဒကံပုဗ္ဗစေရနာအပရစေရနာတွေကလာပြီးတော့အကျိုးပေးတယ်အန္တရာယ်ရှိတဲ့အန္တရာယ်အမျိုးမျိုးနဲ့တွေ့ရတယ်ဘယ်လမ်းသွားအန္တရာယ်နဲ့တွေ့ရတယ်ဘယ်နေရာသွားအန္တရာယ်တွေနဲ့တွေ့နေရတယ်ဒီလိုအန္တရာယ်အမျိုးမျိုးနဲ့တွေ့ရခြင်းသည်အသက်တိုးခြင်းရဲ့အကြောင်းတစ်ခုဖြစ်နောက်တစ်ခုအနာယောဂအမျိုးမျိုးတွေကိုကြောက်ရောက်စေတယ်နော်အနာယောဂထူပြောခြင်းသည်အသက်တိုးခြင်းရဲ့အကြောင်းတစ်ခုဖြစ်တယ်သဘာဝတွေကိုညှဉ်းပန်းနှိမ့်ဆက်တဲ့အခါမှာဒီသဘာဝတွေမှာဆင်းရဲတဲ့ဒုက္ခဝေဒနာအမျိုးမျိုးမဖြစ်ရဘူးလားဖြစ်တယ်သဘာဝတွေကိုဆင်းရဲဒုက္ခဝေဒနာအမျိုးမျိုးဖြစ်အောင်မိမိကညှဉ်းပန်းနှိမ့်ဆက်ခဲ့တဲ့အတွက်ကြောင့်ခုလိုဒီကံကအကျိုးပေးဖို့ရန်အခါခွင့်သင်လာတဲ့အခါမှာမိမိလည်းဆင်းရဲဒုက္ခဝေဒနာအမျိုးမျိုးဖြစ်ဖို့ရဒီကံကနေလာပြီးတော့အကျိုးပေးတယ်ဒါကြောင့်ဥစ္စနုကျမ်းမာခြင်းနဲ့
ញ្ញံတတဖြင့်လူလောကကြီးမှာနေထိုင်ခြင်းနဲ့ဆိုရင်သူတော်ဘာတွေကိုတပ်ဖြတ်ခြင်းစေခြင်းဒုကြိုက်တေးမှရှောင်ခြင်းဖို့မလိုဘူးလားလိုအပ်နေတယ်နော်နောက်တစ်ခုကိစ္စအာရာပမဓမ္မာတဲ့မိဂုံးလေးကငါးပြအာယုကာမဂုဏ်နဲ့မွေ့လျော်ပျော်ပိုက်နှိမ့်ချက်ပြီးတော့မိမိရော့ရော့ပေါ့ပေါ့ဆတ်ဆတ်နေထိုင်တဲ့ပမာဒတရားတွေမှကျင်းရှင်းပါရဲ့လားဒီမိဂုံးမိထားတယ်ကျင်းရှင်းတဲ့အကြောင်းလဲသာတကြီးတဲ့နမင်းကပြန်ပြီးတော့ဖြေထားတယ်နော်ဒကာကြီးတွေဒကာမကြီးတွေပဲကြည့်မယ်ဆိုရင်တော့ဒီကာမေတုမိစ္ဆာဆရကပို့ဆိုးတယ်ပေါ့ဆိုတယ်ဆိုတာကတော့ဒီကာမေတုမိစ္ဆာဆရကံကြောင့်အပေရောက်ငရဲကကျွတ်လာလွတ်လာလို့အခုလိုလူ့ဘကံလေးကကုသိုလ်ကံတစ်ခုကပင့်တင်လိုက်လို့ရောက်ရှိလာကြတော့လေဒီလူ့ဘမှာဘာဖြစ်သလဲဉာဏ်သူသိရတယ်နော်ဒီကာမေတုမိစ္ဆာဆရလုပ်ငန်းဆိုတာကသရဝတိအမတန်မုန်းကြည့်တဲ့လုပ်ငန်းတစ်ခုဖြစ်တော့ဒီလုပ်ငန်းမျိုးကိုလက်တွေ့နေတဲ့ပုဂ္ဂိုလ်ကိုဘယ်ဘဝပဲရောက်ရောက်မြင်တဲ့ပုဂ္ဂိုလ်တိုင်းကအမတန်မုန်းကြည့်တယ်ဒါကတစ်ခုကဲကာမေတုမိစ္ဆာဆရတော့မဟုတ်ဘူးမိမိတို့ဓမ္မတာအထက်ရောက်အပြမသရိယသိက္ခာပုဒ်တွေကိုလွန်ကျူးကြတယ်ဆိုရင်ကောဘယ်လိုနေမလဲဒါကကုသိုလ်ကောင်းမှုနဲ့မိမိရော့ရော့ပေါ့ပေါ့ဆဆနေထိုင်တဲ့လုပ်ငန်းမျိုးပဲဖြစ်ပါတယ်ကုသိုလ်ကောင်းမှုတို့နဲ့မိလျော့ခြင်းသည်အကုသိုလ်ဖြစ်တယ်လို့ပြောရတယ်နော်ပုရုဇဉ်တွေတဏ္ဍာမှာရေပုံရအဖြစ်ကုသိုလ်ဇောဝိတိတော့မအကုသိုလ်ဇောဝိတိတစ်မျိုးနှစ်မျိုးမှတစ်မျိုးမျိုးကတော့ဖြစ်နေပြန်ဓမ္မတာပဲຢာထဲမှာဘဝင်စိတ်တွေဖြစ်ခြင်းတော့ဖြစ်မယ်ပေါ့ဘဝင်စိတ်တွေမဖြစ်လို့ဝိသိစိတ်ဖြစ်မယ်ဆိုရင်ကုသိုလ်ဇောဝိတိတော့လည်းဖြစ်ခြင်းဖြစ်မယ်အကုသိုလ်ဇောဝိတိတော့လည်းဖြစ်ခြင်းဖြစ်မယ်ဒီအပြမစရိယသိက္ခာပုဂ္ဂိုလ်လွန်ကျူးနေတဲ့ဒီအကုသိုလ်ဇောဝိတိတွေကတော့အပေကိုပြစ်ချနိုင်တဲ့စွမ်းအားမရှိဘူးလားလို့မေးမှရှိပါတယ်နော်ဒီမိတ္တသာဒဂတိတဝါဘိက္ခွေဝိညာဏဒိဋ္ဌမနတိထေယအနုကိစ္စနာသာဒဂတိတဝါဘိက္ခဝေจิตယံတို့တတမိန်တမယေထိုကဲ့သို့သောနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေတဲ့ထိုခြင်းခါမျိုး၌နိမိတ်သာဒဂတိတဝါယောက်ျားမိန်းမလှမလစားသောအမန္တမိတ်ကိုနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေသောစိတ်အစဉ်သည်သောမူလိတိဋ္ဌိယဖြစ်ပေါ်တည်နေလျာ၏အနုပိသနာသာဒဂတိတဝါလက်ချေစားသောကိုယ်ရင်ကအစိတ်အပိုင်းတစ်ခုကိုအပေါ်၌နှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေသောစိတ်အစဉ်သည်သောမူလိတိဋ္ဌိယဖြစ်ပေါ်တည်နေလျာ၏ဒီလိုအပြမစရိယသိက္ခာပုဒ်တွေလွန်ကျူးနေတဲ့အချိန်ခါမှာယောက်ျားမိန်းမစတဲ့ဒီကိုယ်လုံးကိုနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးကြီးနေတဲ့စိတ်အစဉ်နေတော်လည်းဖြစ်ခြင်းဖြစ်မယ်။ကိုယ်ရင်ကအစိပိုင်းတစ်ခုကိုအပေါ်မှာနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးကြီးနေတဲ့စိတ်အစဉ်နေတော်လည်းဖြစ်ခြင်းဖြစ်မယ်။ဖြစ်ခဲ့တော့ဘာဖြစ်မလဲ။တတမိန်စေသမယေကာလံကရိယဌာနမေတ္တဝိဇ္ဇတိယံတွင်နာဂတိနာအညတရဂတိကိစ္စယနိရိယဝါတိသနာယောနိဝါတတမိန်သမယေထိုကဲ့သို့သောနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေတဲ့ထိုခြင်းခါမျိုး၌စေကာလံကရိယအတရွေများသေသောညာဧဝံတတိဤသို့သေသွားခဲ့သည်ရှိသောနိရိယဝါငရဲမူလီဖြစ်သောတိရိစ္ဆာနယောနိဝါတိရိစ္ဆာမူလီဖြစ်သောဒွေနာဂတိနာနှမျိုးသောဂတိတို့တွင်ဉာဏ်အညတရဂတိအကျင့်အမမထတဘာဘာသောဂတိတို့ကိစ္စရာလာရောက်လျာ၏ဧတံဌာနဤငရဲတိရိစ္ဆာန်ဟုခေါ်ဆိုအပ်သောနှမျိုးသောဂတိတို့တွင်တစ်မျိုးမျိုးသောဂတိတို့လာရောက်ရာခြင်းဟုခေါ်ဆိုအပ်သောဤအကြောင်းရာသည်ဝိဇ္ဇတိသင်္ချာဧကံရှိသည့်အမှန်သာတည်းဒီချိန်ကမှနှစ်သက်မှုတရားမှုကတော့ရှိနေပြီဒီလိုနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးကြီးနေတဲ့အဲ့ဒီအချိန်ကမျိုးပြုံးငနဲ့တည်သွားခဲ့မယ်ဆိုရင်မရဲတဲ့တိရစ္ဆာန်နှစ်မျိုးတစ်မျိုးမျိုးသောဘဝကိုချင်းချင်းဧကံရောက်မယ်ဆိုတဲ့ဒီအကြောင်းတရားဟာသင်္ချာရှိနေပါတယ်အာဒိဋ္ဌပရိယယသုတ်တံမှာဘုရားကိုယ်တိုင်ဟောထားဘာဖြစ်လို့လဲဦးဇင်းတို့တတ္တဝတ္တုသိကျင်ပြည့်စည်တဲ့အချိန်ခါမှာနောက်ဆုံးဖြစ်ပေါ်သွားတဲ့မရဏတဏဇောထိုမရဏတဏဇောဒီအကုသိုလ်ဇောဖြစ်ခဲ့ရင်ဘုရားတော်လည်းတားလို့မရဘူးကျင်းပြီးအပေရောက်တာပဲခုဘုရားရှင်ကအဲ့ဒီဇောကြတဲ့အချိန်အထိရည်ညွှန်းပြီးဟောနေတယ်နောက်ဆုံးဒီမရဏတဏဇောလေးကနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးကြည်နေတဲ့စိတ်အစဉ်လေးဖြစ်ပြီးပြုံးနေတဲ့ဘဝအဆုံးသတ်ခဲ့မယ်ဆိုရင်ဘယ်ရောက်မလဲကောင်းရာတုပ္တိရောက်နိုင်မလားမရောက်နိုင်ဘူးဒါကြောင့်ကိုယ်ွယ်စိတ်ကြရမယ်ပုဂ္ဂိုလ်တို့ကိုရွေးချယ်တဲ့အပိုင်းမှာမိမိတို့ကိုယ်ွယ်စိတ်ကြရမယ်ပုဂ္ဂိုလ်မှာဒီလိုဂုဏ်တုဝိသေသအလေးတွေရှိပါရဲ့လားလို့ဒီလိုဆန်းစစ်နေတာနော်ဒီတော့ဥစ္စတို့ကလည်းခုလိုကိုယ်ွယ်စိတ်ကြမှုအပိုင်းကြီးမှာလိုက်ပြီးကြည့်မယ်ဆိုရင်မဆန်းစစ်သေးဘူးလား
ဆက်ဖြစ်တင်ပါတယ်ဥစဉ်တို့အမတန်တန်ဖိုးကြီးမားနေတဲ့ဘုရားယရဏတရားယရဏသံဃာယရဏခေါ်တဲ့ယရဏသုံးပါးထင်ရှားရှိနေပါလျက်ဒီယရဏသုံးပါးကိုကြောခိုင်းပြီးတော့ခုလိုကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုမရှိတဲ့ပုဂ္ဂိုလ်တွေကိုကိုယ်ွယ်အထာရအဖြစ်နဲ့တွားပြီးကိုယ်ွယ်စိတ်ကခဲ့မယ်ဆိုရင်ပေါ့မိမိတို့ကိုယ်ွယ်စိတ်ကမှုတွေကလွဲချော်သွားတဲ့အတွက်တကယ်ကိုယ်ွယ်အထာရအစစ်ကုသိုလ်ကောင်းမှုတွေတိုးပွားနိုင်ပါမလားမတိုးပွားနိုင်ဘူးဒါတတိရှိဖို့လိုတယ်နော်ကဲဒီကာယကံစင်ကြယ်မှုတွေမှာမေခွန်းထုတ်လိုက်တဲ့အချိန်ခါမှာစင်ကြယ်တဲ့အကြောင်းသိရတဲ့အချိန်ခါမှာဝစီကံစင်ကြယ်မှုနဲ့ပတ်သက်ပြီးတော့လည်းဆက်ပြီးတော့သာဒဂိရနာမင်းကိုဟိမဝတ္တနာမင်းကမေးပြန်တယ်ဘယ်လိုမေးသလဲကိစ္စမုသနာဗနတိကိစ္စနာခိနဗျပထောကိစ္စဝေဗုဒိယနာဟကိစ္စတံဖန်နဗတတိသာဒဂိရအဆွေရောသာဒဂိရနာမင်းကိစ္စအသောဘာနိသောထောသင်ကိုယ်တိုင်ဘုမြင်တွေ့ရှိကြရသောဘုရားရှင်သည်မူတာတွင်ဖောက်ပြန်မမှန်ကန်သောမူတာစကားကိုနဗနေတိမပြောကြပဲကြောင်းကျင်သူဖြစ်တော်မူပါ၏လောသာဒဂိရအဆွေရောသာဒဂိရနာမေကိစ္စအသောဘာနိသောထောသင်ကိုယ်တိုင်ဘုမြင်တွေ့ရှိကြရသောဘုရားရှင်သည်နခိနာပြပထောတတ္တဝါတို့ကိုစိတ်ထားညင်တော်အောင်တတ္တဝါတို့အားစိတ်ထားညင်တော်အောင်ရှင်းပန်းနှိမ့်ဆက်တတ်သောကျမ်းတန်ယုံမဖရုဒဝါစာစကမပြောကြတတ်ဖဲကြောင်းကျင်သူဖြစ်တော်မူပါ၏လောသာဒဂိရအဆွေရောသာဒဂိရနာမည်ကိစ္စအတော့ဘာနိသောထိုသင်ကိုယ်တိုင်ဘုမြင်တွေ့ရှိကြရသောဘုရားရှင်သည်ဝေဘူတိယံသူနှစ်ဦးတို့၏မေတ္တာတရားကိုပြပြစိတ်သုံးစေတတ်သောဂုဏ်တိုက်စကားပြောကြခြင်းကိုနာဟမပြောကြတတ်ပဲကြောင့်ကျင်သူဖြစ်တော်မူပါ၏လောသန္တာဂိရအဆွေရောသန္တာဂိရနာမည်ကိစ္စရသောဘာနိဘောထိုသင်ကိုယ်တိုင်ဘုမြင်တွေ့ရှိကြရသောဘုရားရှင်သည်တံဖန်အနှိမ့်မဲ့ညာတံဖပလာပစကားကိုနဗနေတိမပြောကြတတ်ပဲကြောင့်ကျင်သူဖြစ်တော်မူပါ၏လောအဆွေရောသန္တာဂိရနာမည်သင်ကိုယ်တိုင်ဘုမြင်တွေ့ရှိကြရတဲ့ဘုရားရှင်သည်မူသားစကားမပြောကြပဲကြောင်းကျင်းတတ်သူဖြစ်ပါရဲ့လားကျမ်းတန်တဲ့ဖရုဒဝါစာစကားတွေကိုမပြောကြတတ်ပဲကြောင်းကျင်းသူဖြစ်ပါရဲ့လားဂုဏ်တိုက်စကားတွေကိုမပြောကြတတ်ပဲကြောင်းကျင်းသူဖြစ်ပါရဲ့လားပိန်ပြင်းတဲ့အနှစ်မဲ့တဲ့တန်ဖပလာပစကားတွေကိုမပြောကြတတ်ပဲကြောင်းကျင်းသူဖြစ်ပါရဲ့လားဆိုပြီးဒီမေးခွန်းလေးခုထပ်မေးတယ်နော်အဲ့ဒီအချိန်ခါမှာလဲသာဒဂိရနာမင်းကြီးကနေပြီးတော့ဗာပြန်ဖြစ်လဲဘုဒ္ဓသာသောနာဗနတိအထောနာခိနဗျပထောအထောဝေဗုဒိယနာဟမန္တအထံတုပါတတိဟိမဝတ္တအဆွေရောဟိမဝတ္တနာမေသောထုံငါကိုယ်တိုင်ဘုမြင်တွေ့ရှိကြရသောဘုရားရှင်သည်မူသာချွေဖောက်ပြန်မမှန်ကန်သောမူသာစကားကိုနဗနတိမပြောကြတတ်ပဲကြောင်းကျင်သူဖြစ်တော်မူပါပေ၏ဟိမဝတ္တအဆွေရောဟိမဝတ္တနာမေအထောထုမတပါသောထုငါကိုယ်တိုင်ဘုမြင်တွေ့ရှိကြရသောဘုရားရှင်သည်နခိနာဗျပထောတတ္တဝါတို့အားစိတ်ဓာတ်ညင်နွမ်းအောင်နှင်းပန်းနှိမ့်ဆက်တတ်သည်ယန္တယုံမှာဖရုဒဝါစာစကားမပြောကြတတ်ပဲကြောင်းကျင်သူဖြစ်တော်မူပါပေ၏ဟိမဝတ္တအဆွေတော်ဟိမဝတ္တနာမင်းအထောထုမတပါသောထုငါကိုယ်တိုင်ဘုမြင်တွေ့ရှိကြရသောဘုရားရှင်သည်ဝေဗုဒိယသူတော်ဥတို့ဤဖြစ်ခြင်းမေတ္တာတရားကိုပြပြစိတ်သုံးစေတတ်သောဂုဏ်တိုက်စကားကိုနာဟာမပြောကြတတ်ဖဲရှောင်ကျင်သူဖြစ်တော်မူပါပေ၏ဟိမဝတ္တအဆွေတော်ဟိမဝတ္တနာမည်သောထုငါကိုယ်တိုင်ဘုမြင်တွေ့ရှိကြရသောဘုရားရှင်သည်မန္တာပညာဖြင့်ပိုင်းခြား၍အထံအကျိုးစီးပွားနှင့်ဇတ်သောတရားစကားကိုသာလျှင်သုဘတတိကောင်းစွာပြောကြတော်မူပါပေ၏အဆွေတော်ဟိမဝတ္တနာမည်ငါကိုယ်တိုင်ဘုမြင်တွေ့ရှိကြရတဲ့ဘုရားရှင်သည်တွင်ဖောက်ပြန်မမှန်ကန်သောစကားကိုမပြောကြတတ်ပဲကြောင်းကျင်သူဖြစ်တော်မူပါပြီတဲ့သရဝါတို့ရဲ့စိတ်ထားကိုညှဉ်းနှွမ်းသွားအောင်စိတ်ဓာတ်တွေဆင်းရဲသွားအောင်ကြမ်းတမ်းရုပ်မာတဲ့ဘုရားဝါစာစကားတွေကိုမပြောကြတတ်ပဲကြောင်းကျင်သူဖြစ်တော်မူပါပြီတဲ့
သူနှစ်ဦးတို့၏ဖြစ်ချင်းမေတ္တာတရားကိုပြပြစိတ်သုံးသွားစေတတ်တဲ့ဂုဏ်တိုင်စကားကိုလည်းမပြောကြတတ်ပဲအကြောင်းချင်းသူဖြစ်တော်မူပါပေတယ်ပညာဖြင့်ပိုင်းခြားပြီးတော့အကျိုးရှိတဲ့တရားစကားကိုသာလျှင်ဟောကြားပြတ်တာဆိုဆုံးမှတော်မူတတ်တဲ့ဘုရားရှင်ဖြစ်တော်မူပါပြီလေလို့ပြန်ပြီးတော့အဖြစ်ပေးနော်။ဘာကြောင့်ဒီဟိမဝတ္တနမင်းကိုတတ္တဂိရနမင်းကခုလိုအဖြစ်ပေးနိုင်တယ်လဲဆိုတော့အကြောင်းရှိပါတယ်။ဘုရင်တို့မြတ်စွာဘုရားကိုဖူးထွေးလိုက်ရရင်ပဲဘုရားရှင်မှာ32ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာတော်တွေရှိနေတယ်ဆိုတာကဒီနတ်တွေကလွယ်လွယ်လေးနဲ့လှမ်းကြည့်တွေ့တယ်။ဒီ32ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာတွေကဒီလိုသီလပြည့်စုံတွေကိုစနစ်တကျကြည်ကြံကြုတ်ကိုပွားများအထုတ်နေတဲ့သူတော်ကောင်းတို့ရဲ့တန်တမှားတာဖြစ်ပေါ်နိုင်တဲ့စွမ်းအားရှိပါတယ်။ဥပမာဥစ္စနုဘုရားရှင်ရဲ့အသားတော်မှာမွေးညင်းပင်လေးတွေပေါက်မွေးညင်းတွင်းလေးတွေရှိမွေးညင်းတွင်းတရွင်းမှာမွေးညင်းတပင်သာလျှင်ပေါက်နှစ်ပင်မပေါက်။ဘာကြောင့်အခြေခံအကြောင်းရင်းကိုလိုက်ပြီးသတ်ကြည့်လိုက်တဲ့အခါဘုရားရှင်မှုသားစကားမပြောဘဲကြောင်းကျင်တော်မူတဲ့ဒီကုသိုလ်ကံရဲ့စွမ်းဟုန်တွေကြောင့်မွေးညင်းနေဟာမွေးတွင်တစ်ခုမှတပင်စီသာပေါက်တဲ့သဘောရှိတယ်စသည်ဖြင့်နော်။သွားရမကျဲခြင်းဘုရားရှင်ရဲ့အတန်တော်တွေကိုကြည့်လိုက်မယ်ဆိုလို့ချင်းအမတန်ကြီးညိုပဲကောင်းတဲ့မြမမင်းရဲ့အတန်နဲ့တူချင်းဒါကဘုရားဝါစာစကားမှာကြောင်းကျင်ခဲ့တဲ့အကျိုးတွေပဲနော်။ဘုရားရှင်မှာမေတ္တာတက်ကရုဏာတက်တွေသိကြီးတယ်ဘုရားရှင်အပေါ်မှာကြီးမားတဲ့မေတ္တာတက်ကရုဏာတက်တွေကိုသရဝါတွေကလည်းအမတန်အားထားကြဘုရားအပေါ်မှာလည်းအလွန်ကြီးညိုလေးစားကြဘာဖြစ်လို့လဲဂုဏ်တိုင်စကားပြောကြခြင်းသရဝါတွေကိုရှင်းချင်းတရားပြပြသွားအောင်ဂုဏ်တိုင်စကားပြောကြခြင်းမှာဘုရားရှင်ကြောင်းကျင်တော်မူတယ်နော်ဒီကြောင်းကျင်ချက်တွေလားဆိုတော့မဟုတ်သေးဘူးဘုရားရှင်ဒီအကျိုးလည်းရှိမှန်လည်းမှန်တယ်နာယူသူတို့လည်းနှိမ့်ချိုက်တယ်ဒီစကားမျိုးကိုလည်းဘုရားရှင်ပြောတော်မူပါတယ်တခွန်းနော်အကျိုးရှိတယ်မှန်တယ်သူတို့ဘာတော့မနှိမ့်ချိုက်ဘူးဒီစကားမျိုးကိုလည်းအခါခွင့်ကြည့်ပြီးမြတ်စွာဘုရားပြောတော်မူတယ်ဒီစကားနှစ်ခွန်းသာပြောတယ်ပြီးတော့သူတို့ဘာတော့နိဗ္ဗာန်ရမယ်ဆိုရင်နိဗ္ဗာန်ရစေနိုင်တဲ့အကျိုးရှိနေတဲ့စကားတွေကိုဘုရားရှင်ဒီမှန်လဲမှန်ရမယ်အကျိုးလည်းရှိရမယ်သူတို့ဘာတို့လည်းနာယူနိုင်ရမယ်အဲ့ဒီတရားမျိုးကိုတော့အခါခါသိမြတ်စွာဘုရားပညာနဲ့နှိုင်းချိန်ပြီးတော့ဟောကြားပြတာသုံးမှပြီးတော်မူတယ်ဒီလိုဝစီကံစင်ကြယ်မှုတွေကိုတွေ့လိုက်ရတော့လဲကြားသိလိုက်ရတဲ့အချိန်ခါမှာလဲသာတဂိရနမင်းရဲ့ပြောစကားကိုကြားလိုက်ရတော့ဟိမဝတ္တနမင်းကအာရကျင့်တတ်သွားတယ်ဒါပေမဲ့လို့မနောကံစင်ကြယ်မှုရှိမရှိဆိုတာနဲ့ပတ်သက်ပြီးထပ်ပြီးမေးကြည့်နေတယ်နော်ဘယ်လိုမေးတယ်လဲကိစ္စနရိဇတိကာမေတောကိစ္စစိတ်တအနာဝိလံကိစ္စမောဟံအတိကံတော်ကိစ္စဓမ္မေတောသက္ခုမာသာတဂိရာအဆွေတော်တတ္တဂိရာနမေကိစ္စအသောဘာနိသောထိုသင်္ကိုယ်ရဲ့ဖို့မြင်တွေ့ရှိခဲ့ရသောဘုရားရှင်သည်ကာမေတောကာမဝတ္ထုအစွန်းတို့၌နာရဲ့ကာမေတုသက်ရှိသမေကာမဝတ္ထုအစွန်းတို့၌နာရိသတိခုံမေတ္တပေသောအဖြင့်လိုလားတတ်မဲ့ခြင်းအဘိဓါတရားပေချာကိခြင်းပြည့်သူဖြစ်တော်မူပါ၏လောသက်ရှိသမေကာမဝတ္ထုလိုချင်စရာဝတ္ထုအမျိုးမျိုးရှိကြတယ်အဲ့ဒီလိုချင်စရာသက်ရှိသမေဒီကာမဝတ္ထုအစွန်းအပေါ်မှာလိုလားတတ်မဲ့ခြင်းဆိုတဲ့အဘိဓါတရားကင်းရှင်းတော်မူပါရဲ့လားဒီစိတ်ထားရှိပေါ့နော်အမတန်ကြီးညိုဖို့မကောင်းဘူးလားစိတ်ကြီးညိုဖို့ကောင်းတဲ့စိတ်ထားဘာကိုမှဥစ္စလို့ဘုရားရှင်မှာလိုချင်တဲ့စိတ်ထားမရှိပါဘူးเนาะအဖြေလာလိုက်နော်နောက်တစ်ခုတတ္တဂိရအဆွေတော်တတ္တဂိရနာမေကိစ္စယသောဘာနိအတ္တထိုတင်ကိုယ်တိုင်ဖို့မြင်တွေ့ရှိခဲ့ရသောဘုရားရှင်ဤစိတ်ဓာတ်စိတ်အစဉ်တော်သည်အနာဝီလံပြပါဒဒေါသတရားဖြင့်ဖောက်ပြနောက်ကျခြင်းမှကိစ္စတော်မူပါ၏လောတင်ကိုယ်တိုင်ဖို့မြင်တွေ့ရှိခဲ့ရတဲ့ဘုရားရှင်ရဲ့စိတ်အစဉ်တော်မှာသရဝါတွေကိုဖျက်ဆီးပြစ်ခြင်းနဲ့ဆိုတဲ့မြာပါဒတရားဖြင့်ဖောက်ပြနောက်ကျခြင်းကင်းရှင်းတော်မူပါရဲ့လားဒီလေးကိုတစ်ခုထပ်ပြီးနော်တတ္တဂိရာအဆွေတော်တတ္တဂိရာနမေကိစ္စအသောဘာနိသောထိုသင်ကိုယ်တိုင်ဖို့မြင်တွေ့ရှိခဲ့ရသောဘုရားရှင်သည်မောဟံခတ်သိမ်းသောမိစ္ဆာဒိဋ္ဌိတို့၏အခြေခံအကြောင်းရင်းဖြစ်သောသစ္စာလေးပါးကိုမသိအောင်ဖုံးလွှမ်းထတတ်သည်မောဟတရားကိုအတိကံတော်ကျော်လွန်လွန်မြောက်ပြီးသူဖြစ်တော်မူပါ၏လောအဆွေတော်တတ္တဂိရနမင်းသင်ကိုယ်တိုင်ဖို့မြင်တွေ့ရှိခဲ့ရတဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်သည်
ဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမဂ္ဂသစ္စာခေါ်တဲ့ဒီသစ္စာလေးပါးကိုမသိအောင်ဖုံးလွှမ်းထထတဲ့မောဟလေးပါးကင်းရှင်းတော်မူပါရဲ့လားဘာကြောင့်လဲခတ်သိမ်းသောမိစ္ဆာဒိဋ္ဌိတို့ရဲ့အခြေခံအကြောင်းရင်းကိုလှမ်းပြီးဆန်းစစ်ကြည့်လိုက်တဲ့အခါဒီသစ္စာလေးပါးကိုမသိခြင်းမောဟအဝိဇ္ဇာတရားကအခြေခံအကြောင်းရင်းဖြစ်နေတယ်အဲ့ဒီအခြေခံအကြောင်းရင်းဖြစ်တဲ့ဒီမောဟတရားကင်းရှင်းတော်မူပါရဲ့လားနံပါတ်3ဒီလေးခုတစ်ခုထပ်မိနော်နန္တကုကိစ္စဓမ္မေတုသက္ကုမသာတဂိရအစေရောသာတဂိရနာမေကိစ္စယတောပါတိသောထိုသင်ကိုယ်တိုင်ဖူးမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်ဓမ္မေတုခတိဩသောလုံးစုံသောတရားတို့အပေါ်၌သက္ကုမအစိတအပိပင်မရှိထိုထွင်မြင်သိတတ်သောဉာဏ်ပညာမျက်စိနှင့်ပြည့်စုံတော်မူပါ၏လောသင်ကိုယ်တိုင်ဖူးမြင်တွေ့ရှိခဲ့ရတဲ့ဘုရားရှင်မှာခတိဩသောလုံးစုံသောတရားတို့ကိုထိုထွင်သိမြင်တတ်တဲ့ဉာဏ်ပညာမျက်စိရှိတော်မူပါရဲ့လားဒီမျိုးကိုမင်းအဲ့ဒီအချိန်ခါမှာလဲတာရဂိရနမင်းကြီးကရှင်မဝတ္တနမင်းကိုဗာပြန်ဖြေလဲနာတော်ရိစတိကာမေတုအထောစိတ်တအနာဝိလံသဗ္ဗမောဟံအတိတ်ကံတော်ဗုဒ္ဓဓမ္မေတုသက္ကုမာဟိမဝတ္တအဆွေတော်ဟိမဝတ္တနမင်းသောထိုငါကိုယ်တိုင်ဖူးမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်ကာမေတုသက်ရှိသမေကာမဝတ္ထုအစုစုတို့၌နရေဇတိခုံမင်တတ်မဲ့သောအဖြစ်လိုလားတတ်မဲ့ခြင်းအပိစ္ဆတရားပယ်ရှားကင်းရှင်းပြီသူဖြစ်တော်မူပါပေ၏သက်ရှိသမေကာမဝတ္ထုအစုစုတို့အပေါ်၌လိုလားတတ်မဲ့ခြင်းအပိစ္ဆတရားကိုပယ်ရှားပြီးတော်မူတဲ့ဘုရားရှင်ဧကံဖြစ်တော်မူပါပေတယ်နံပါတ်1ပြန်ဖြေထားနောက်တစ်ခုအထောတုမအတ္တပတ်သောထုံအတ္တထုံငါကိုယ်တိုင်ဖုံးမြင်တွေ့ရှိကြရသောဘုရားရှင်စိတ်တန်စိတ်အစဉ်တော်သည်အနာဝီလံသတ္တဝါတို့အားဖြစ်စည်းလိုသည့်ဗျာပါဒတော်သာတရားဖြင့်ပေါပြနောက်ကျခြင်းမှကိရှင်တော်မူပါပေ၏ဘုရားရှင်စိတ်အစဉ်ကြည့်လိုက်နော်သက်ရှင်တဲ့မဲ့ကာမဝတ္ထုအစုစုအပေါ်မှာလိုခြင်းပါတယ်ဆိုတဲ့ဒီစိတ်ထားလေးလည်းနည်းနည်းမှမရှိဘူးသဘာဝတွေကိုချေမှုန်းပြစ်မယ်ဖြစ်စီပြစ်မယ်ညှဉ်းပန်းနှိမ့်ဆက်မယ်ဆိုတဲ့ဒီဗျာပါဒဒေါသတရားဖြင့်ဖောက်ပြန်နောက်ကျနေတဲ့စိတ်အစဉ်ဟာလည်းဘုရားရှင်တဏ္ဍာမှာနည်းနည်းလေးမှမရှိဘူးသဘာဝတို့အပေါ်နဲ့အလွန်ကြီးမားတဲ့ကရုဏာဓာတ်မဟာကရုဏာတော်လို့ခေါ်ပါတယ်သဘာဝတို့အပေါ်နဲ့အလွန်ကြီးမားနေတဲ့မေတ္တာဓာတ်မေတ္တာဓာတ်ဒီကရုဏာဓာတ်တွေကသရဝါတို့အပေါ်၌ကိဝပြီးပြီးနေတယ်သရဝါဒီကိုညှဉ်းပန်းနှိပ်စက်လို့တဲ့စိတ်ထားလေးတော့နည်းနည်းမှမရှိဘူးတကယ်တတ်ဖြတ်ဖို့ဆိုတာထားနော်လက်ရှိတမဲ့ကာမဝတ္ထုစုစတိကိုရအောင်ရှားဖွေမယ်ဆိုတဲ့ဒီစိတ်ထားနည်းနည်းမှမရှိဘူးရှားဖွေဖို့ကိုထားရှားဖွေလို့တဲ့စိတ်ထားလေးတော့နည်းနည်းမှမရှိဘူးဘယ်နဲ့တော့ဒီကကြီးရေဒီကမကြီးဦးဇင်းတို့ကိုယ်ွယ်သိကြရမယ်ဘုရားရဲ့စိတ်ထားလေးတွေကအမတန်ကြီးညိုပဲမကောင်းဘူးလားစိတ်ကောင်းတယ်ဦးဇင်းတို့ကိုယ်ွယ်သိကြတယ်ဆိုတာကဒီလိုအခြေခံအကြောင်းရင်းလေးကိုသိချာရှားဖွေစူးစမ်းပြီးမှကိုယ်ွယ်သိကြဖို့လိုအပ်ပါနော်ကဲနောက်တစ်ခုသဗ္ဗမောဟအတိတ်ကံတော်ဗုဒ္ဓဓမ္မေတုသက္ကုမသောတော်ငါကိုယ်တိုင်ဖူးမြင်တွေ့ရှိကြရသောဘုရားရှင်သည်ကသဗ္ဗမောဟခတ်သိမ်းသောမိစ္ဆာဒိဋ္ဌိတို့၏အခြေခံအကြောင်းရင်းဖြစ်သောသစ္စာလေးပါးကိုမသိအောင်ဖုံးလွှမ်းထားတတ်သည့်မောဟတရားလေးပါးကိုအတိတ်ကံတော်ကျော်လာလွန်မြောက်ပြီးသူဖြစ်တော်မူပါ၏ငါကိုယ်တိုင်ဖူးမြင်တွေ့ရှိကြရတဲ့ဘုရားရှင်ဟာဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမဂ္ဂသစ္စာခေါ်တဲ့သစ္စာလေးပါးမြတ်တရားကိုမသိအောင်ဖုံးထားတဲ့မောဟတရားကိုအကျွမ်းမဲ့ပယ်ရှားလွန်မြောက်ပြီးတဲ့သူတော်ကောင်းကြီးဖြစ်တော်မူပါပေတယ်ပြန်အဖြေပေးထားတယ်သစ္စာလေးပါးကိုတော်တယ်သိနေတဲ့ဉာဏ်တွေကတော့ဥစဉ်လို့လောကီပိုင်းလောကုတ္တရာပိုင်းနှစ်ပိုင်းရှိပါတယ်အဲဒီနှစ်ပိုင်းတွေကလောကီပိုင်းကတော့ဒီမောဟတရားကိုတရင်ကအဖြစ်ပယ်နိုင်တယ်လောကီပိုင်းဆိုတာကတော့ဝိပဿနာဉာဏ်တွေဒီဝိပဿနာဉာဏ်တွေကဒုက္ခသစ္စာအမြင်ရနေတဲ့ခန္ဓာ၅ပါးသမုဒိယသစ္စာအမြင်ရနေတဲ့ကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားအဲ့ဒီခန္ဓာ၅ပါးဒုက္ခသစ္စာတရားနဲ့ကြောင်းကျိုးဆက်ပြိဿသမုပ္ပါလို့ခေါ်ဆိုအပ်တဲ့ဒီသမုဒိယသစ္စာတရားတွေရဲ့ဖြစ်ပြီးပြည့်နေတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့တွင်တွင်ရှုတယ်ဖြစ်ချင်းပြည့်ချင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့တွင်တွင်ရှုတယ်
မပြည့်စည်ပဲအခြေခဲအိမ်မှာအနှစ်သာရအဖြစ်ကြည်တဲ့အတ္တမဟုတ်တဲ့အတ္တမရှိတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့တွင်တွင်ရှုတယ်အဲ့ဒီလိုရှုနေတဲ့ဉာဏ်တွေကိုဝိပဿနာဉာဏ်လို့ခေါ်ပါတယ်အဲ့ဒီဝိပဿနာဉာဏ်တွေကဒီရင်ကအဖြစ်ဒီကိလေသာကိုပယ်ခွာနိုင်တဲ့စွမ်းအားရှိဒါပြင်နဲ့ဒီဝိပဿနာဉာဏ်တွေကရင့်ကျက်လာလို့ဘုရားရှင်ရဲ့တဏ္ဍာတော်မှာဆိုကြစို့နော်ဝိပဿနာဉာဏ်တို့ရဲ့အဆုံး၌မဲ့ဉာဏ်ဖုံဉာဏ်นี่အစစ်စစ်ပေါ်လာပြီဆိုရင်ထိုမဲ့ဉာဏ်တွေကဒီကိလေသာတွေကိုဒီမောဟကိုအကျွမ်းမဲ့ပယ်တတ်လိုက်တယ်နောက်ထပ်ဘယ်တော့မှမဖြစ်တော့ဘာကြောင့်ဒီလိုသိနိုင်လဲလို့မေးရင်တော့ဒီတတ္တကိရနာမည်ကဓမ္မစကြာတရားကိုဟောကြားတဲ့အချင်းခါမှသူတဝက်တစ်ပြည့်နာနေရတဲ့သူတော်ကောင်းတဦးဖြစ်တယ်ဓမ္မစကြာတရားမှာဘုရားရှင်ကသစ္စာ၄ပါးကိုသစ္စာဉာဏ်၄မျိုးကိစ္စဉာဏ်၄မျိုးကတ္တဉာဏ်၄မျိုးဆိုပြီးတော့၄မျိုးစီ12မျိုးသောအချင်းအဖြစ်ခွဲခြားသိပြပြီးဟောနေတယ်အဲ့ဒီအချိန်ခါမှာဒီတရားကိုနာယူရတော့ဒီတရားကိုနာယူတဲ့အချိန်ခါမှာဘုရားရှင်ဘက်ကလည်းဒီသစ္စာ၄ပါးကိုငါဘုရားရှင်ကိုယ်တော်တိုင်ထိုးထွင်းသိပြီးမှဟောပါတယ်ဆိုတာကိုပြစ္ဆဝဂ္ဂိငါ့ကိုဝန်ခံစကားပြောကြပြီးမှဟောနေတာဖြစ်ဒီတရားစကားတွေကိုသူကိုယ်တိုင်နာကြားနေရတဲ့အတွက်ကြောင့်ဒီကောင်းငင်ရမှာအခုတတ္တကိရနာမင်းနဲ့ဟိမဝတ္တနာမင်းတို့ဆုံတွေ့တဲ့အချိန်ခါမှာလဲဒီဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမဂ္ဂသစ္စာခေါ်တဲ့သစ္စာ၄ပါးကိုဘုရားရှင်ဘယ်ပုံဘယ်ပန်းဗတိလံအဖြစ်ပြစ္ဆဝဂ္ဂိငါ့ဦးအမှုရှိနေတဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းတွေကိုဟောကြားပြတာဆွဆုံးပါတယ်ဆိုတဲ့အကြောင်းတွေကိုပြန်ပြီးတော့ရှင်းလင်းတင်ပြနေဒီချက်ကလေးကိုဘုန်းကြီးပြောတာကရည်ရွယ်ချက်ရှိပါတယ်နော်ရည်ရွယ်ချက်ကဒီနမင်းကြီးနှစ်ဦးကောင်းကင်ရမှာဆွေးနွေးနေတာကိုဘုနကကာလီအမည်ရှိနေတဲ့အမျိုးသမီးကောင်းတဦးကဒီတရားကိုနာကြားနေတော့ဒီသစ္စာ၄ပါးနဲ့စတဲ့တရားစကားကိုသူကနာကြားခွင့်ရနေတဲ့အချိန်လေးဒီအခွင့်ကောင်းလေးကိုဘုန်းကြီးကတရုပ်ပေါ်စီခြင်းလို့ပြောတာပါနော်တစ်ဖက်ကလည်းဒီသစ္စာ၄ပါးကိုသူကအကြီးကျယ်ကလေးနားထားတယ်ကဲကောင်းပြီနောက်တစ်ခုကတော့ဘုဒ္ဓတံမေတုသက္ခုမှာဘုဒ္ဓငါကိုယ်တိုင်ဘုံမြင်တွေ့ရှိကြရသောသမ္မာသမ္ဗုဒ္ဓဘုရားရှင်သည်ဓမ္မေတုခတိဥသောလောဆောင်ကောင်းသောတရားတို့အပေါ်၌သက္ခုမှာအစိတအပိပင်မရှိထိုးတွင်သိမြင်တတ်သောဉာဏ်ပညာမျက်စိနှင့်ပြည့်စုံတော်မူပါ၏ဘုဇင်တော်မြတ်စွာဘုရားမသိတဲ့တရားတစ်ခုမှမရှိဘုရားမသိအောင်ကာကွယ်တားဆီးထားတဲ့သဘောတစ်ခုမှမရှိဘူးခတိဥသောလောဆောင်သောတရားတို့ကိုအစိအတ္တအပိပင်မရှိဘဲနဲ့ထိုးတွင်သိမြင်တော်မူတဲ့ဉာဏ်ပညာမျက်စိဥစဉ်တော်မြတ်စွာဘုရားမှာရှိတယ်ဒီပိုင်းလေးတွေကဥစဉ်တော်မြတ်စွာဘုရားအပေါ်မှာဥစဉ်တော်အလွန်အားရဖို့ကောင်းတယ်နော်အဲဒီတော့ဒီနေရာမှာစက္ခုအကြောင်းနဲ့ပတ်သက်ပြီးတော့စက္ခုက2မျိုးရှိတယ်ရိုးရိုးမန္တစက္ခုနဲ့ညာဏစက္ခုဆိုပြီးတော့စက္ခု2မျိုးရှိတယ်အဲဒီညာဏစက္ခုနဲ့မန္တစက္ခု2မျိုးရှိတဲ့အနက်ကရိုးရိုးမန္တစက္ခုဆိုတာကတော့ပဂတိမျက်စိကိုခေါ်တာပါအဲဒီညာဏစက္ခုမှာ5မျိုးရှိနေတယ်နံပါတ်1ညာဏစက္ခုကဗုဒ္ဓစက္ခုနံပါတ်2ညာဏစက္ခုကဓမ္မစက္ခုနံပါတ်3ညာဏစက္ခုကသမန္တစက္ခုနံပါတ်4ညာဏစက္ခုကတော့ဒိဗ္ဗစက္ခုနံပါတ်5ညာဏစက္ခုကတော့ပညာစက္ခုပေါင်းလိုက်တော့ဘယ်နှခုလဲ5ခုဘာကိုဗုဒ္ဓစက္ခုခေါ်လဲလို့မေးတော့ယေတုဗုဒ္ဓစက္ခုနာမအာတယနုတ္တယညာဏင်စေဝဣန္ဒြိယပရောပရိယတိညာဏင်သာဒီဉာဏ်လေးကသိအရေးကြီးပါနော်အဲ့ဒီညာဏစက္ခု5မျိုးထဲမှာအာတယနုတ္တယဉာဏ်တော်မြတ်နဲ့ဣန္ဒြိယပရောပရိယတိဉာဏ်တော်မြတ်ဒီဉာဏ်တော်မြတ်2ပါးကိုဗုဒ္ဓစက္ခုလို့ခေါ်တယ်ဗုဒ္ဓစက္ခုလေနော်နာမည်ပေးထားတာဘာဖြစ်လို့လဲဘုရားရှင်တို့သာရရပညာအစစ်ဖြစ်တော်မူတဲ့ဉာဏ်တော်2ပါးပဲအာတယနုတ္တယဉာဏ်တော်ဆိုတာကဘာလဲသရဝရရဲ့အလိုဣဇာတိယအတွင်းဓက္ခံကိုလှမ်းကြည့်သိတော်မူတဲ့ဉာဏ်တော်ကိုအာတယနုတ္တယဉာဏ်တော်လို့ခေါ်ပါတယ်ဣန္ဒြိယပရောပရိယတိဉာဏ်တော်ဆိုတာကတော့သရဝတို့ရဲ့ဣန္ဒြိအနုထက်အနုယင်ကိုထိုးထွင်းသိမြင်တော်မူတဲ့ဉာဏ်တော်ကိုဣန္ဒြိယပရောပရိယတိဉာဏ်တော်လို့ခေါ်တယ်ဒီသရဝတုကိုမြတ်စွာဘုရားကရွှေချွတ်တော်မယ်ဆိုရင်လှမ်းပြီးတော့ဒီဉာဏ်တော်နဲ့ကြည့်သူ့ရဲ့အတွင်းဣဇာတရားဓက္ခံကဘယ်လိုရှိသလဲအတိတ်ကဘယ်လိုကမ္မထာနေရှိကကြီးပြပွားများအထုတ်ခဲ့ဘူးသလဲစသည်ဖြင့်ဒီပုဂ္ဂိုလ်ရဲ့တန်တမရာဂစိတ်ဒေါသစိတ်မောဟစိတ်စသည်ထူပြောသလားပညာစိတ်ဗုဒ္ဓစိတ်တွေကထူပြောသလားဝိတ္တစိတ်တွေကထူပြောသလားစသည်ဖြင့်ဒီဣဇာတရားတက်တွေကိုအကုန်နှံ့ကြည့်ဖျားခြင်းသိအဲဒီလိုသိနိုင်တဲ့ဉာဏ်ဒီဥစ္စလို့ဖျားခြင်းမှသာရှိတယ်တာဝကတွေမှာမရှိဘူးနောက်တစ်ခုသရဝတုဘယ်ချိန်ခါမှမဲ့ဖို့နိဗ္ဗာန်ရမယ်သူ့ရဲ့အိန္ဒြေတွေကဘယ်ချိန်ခါကြမှရင့်ကျက်မယ်အဲ့ဒီလိုသိတာလဲဥစ္စတော်မြတ်စွာဘုရားတဆူပဲရှိတယ်
ရှင်သာရိပုတ္တရာတော်မှာလည်းဒီဉာဏ်မျိုးကိုမရနိုင်ဘူးဒီတော့ဒီစကားလေးကိုတော့တခါကြီးဒီမကြီးတွေနည်းနည်းတတိထားပြီးမှတ်သားထားဖို့တော့လိုပါတယ်နော်ခုခေတ်မှာတချို့နည်းနည်းပတ်ကြားလိုက်ရတယ်ကျိုးစားအထုတ်ပါခုလိုကျိုးစားအထုတ်လိုက်မယ်ဆိုလို့ရှိရင်တော့တရင်ကျွလို့ရှိရင်တော့မညာပုံညာရသွားမယ်သို့မဟုတ်အနာဂါမိမညာပုံညာရလိမ့်မယ်စသည်ဖြင့်တချို့ပြောကြဆိုကြတယ်ဆိုတဲ့အတန်လေးကြီးကြားရတယ်သရဝတယောက်ဘယ်ချိန်ခါမှမညာရမယ်ဘယ်ချိန်ခါမှပုံညာရမယ်ဘယ်ချိန်ခါမှအနာဂါမိမညာပုံညာရမယ်ဆိုတဲ့အသိဉာဏ်ဒီဘလို့မှသာရှိနိုင်တယ်မြတ်စွာဘုရားမှသာရှိနိုင်တော့ခုချိန်ခါမှမြတ်စွာဘုရားတက်တော်တရားရှိသေးသလားမရှိပါဘူးကမ္မထမ်းဆရာတွေမှာဒီလိုဉာဏ်မျိုးရှိနိုင်လားမရှိနိုင်ဘူးဒါတော့နည်းနည်းတတိထားကြနော်ကိုယ်မှကဘဟုသုတ္တမရှိကြရင်တော့တော်တော်လေးတော့အလှိမ့်ခံရလိမ့်မယ်လို့ထင်တယ်နော်ကဲနောက်တစ်ခုကတော့ဒီဗုဒ္ဓစက္ခုပြီးရင်ဓမ္မစက္ခုဆိုတာကဘာလဲလို့ပြီးတော့မြတ်စွာဘုရားရှင်ရဲ့တန်တမှာဖြစ်ပေါ်သွားခဲ့တဲ့သောတာပတ္တိမဉ္ဇဉ်သဂါဒဂာမိမဉ္ဇဉ်အနာဂါမိမဉ္ဇဉ်ဆိုတဲ့အောက်မဉ္ဇဉ်၃ပါးသောတာပတ္တိဘုံဉ္ဇဉ်သဂါဒဂာမိဘုံဉ္ဇဉ်အနာဂါမိဘုံဉ္ဇဉ်ဆိုတဲ့ဘုံဉ္ဇဉ်၃ပါးအဲ့ဒီဉာဏ်တော်ဉာဏ်တော်တွေကိုတော့ဓမ္မစက္ခုလို့ခေါ်ပါတယ်မမန္တစက္ခုဆိုတာကတော့မြတ်စွာဘုရားအရဟတမေညာအရဟတဘုံညာရရှိတော်မူတဲ့အခါမှာအရဟတမေရသည်နှင့်တကောတပြိုင်တည်းထိအထွတ်တက်ပြီးပါလာနေတဲ့သဗ္ဗညုတ္တဉာဏ်တော်မြတ်ကိုတော့သမန္တစက္ခုလို့ခေါ်တယ်။ဒီဘစက္ခုဆိုတာကတော့သောလောကတတခွင်မဲ့ဖြစ်ဖြစ်သို့မဟုတ်အလိုရှိသလောက်ပေါ့မြတ်စွာဘုရားနတ်မျက်စိလိုလှမ်းကြည့်လို့ရတဲ့စက္ခုကိုဒီဘစက္ခုခေါ်တယ်။အဝေးနီးရှိတဲ့မြတ်အလုံးစုံအာယုန်တွေကိုပကတိမျက်စိနဲ့မြင်တယ်လို့လှမ်းပြီးကြည့်ရင်တယ်လို့ကြည့်လို့ရနော်။ပညာစက္ခုဆိုတာကတော့သတုသစ္စာပရိစ္ဆာရကဉာဏ်ပရိစ္ဆေရကဉာဏ်အဲ့ဒီဉာဏ်တော်ပဲသစ္စာ၄ပါးကိုထွန်းဖောက်ပြီးပိုင်းခြားသိမြင်တော်မူတတ်တဲ့ဉာဏ်ကိုပညာစက္ခုလို့ခေါ်တယ်ဒီတော့ဥစ္စနောမြတ်စွာဘုရားမှာအဲ့ဒီဉာဏ်နေမရှိဘူးလားဖြစ်နေတယ်အဲ့ဒီဉာဏ်တော်မြတ်ဒီစက္ခု၅ဓာတ်ဉာဏ်အမြင်နဲ့ပြည့်စုံတော်မူပါရဲ့လားဆိုပြီးတော့ခုနကဒီမဝတ္တနတ်သားကနေပြီးတော့တတ္တကိရနတ်သားကိုမေးတဲ့အခါတတ္တကိရနတ်သားကလည်းဒီစက္ခု၅ဓာတ်ဉာဏ်အမြင်နဲ့ပြည့်စုံတော်မူတဲ့အကြောင်းကိုပြန်ပြီးတော့အဖြေပေးထားတယ်။အဲဒီအဖြေပေးတဲ့အထက်မှာဒကာကြီးတွေဘုဇင်းတို့မြတ်စွာဘုရားဒီသစ္စာ၄ပါးကိုပိုင်းခြားသိတတ်တဲ့ဉာဏ်ရှိမရှိအဲ့ဒါကိုတော့နည်းနည်းလေးတိတိကျကျမှတ်ထား။ဘာကြောင့်လဲ။ဘုဇင်းတို့သာဝကတွေနဲ့အတုသဖြင့်ဒါကဆက်ဆံနေတဲ့ဉာဏ်တော်တစ်ခုဖြစ်တယ်။သာဝကတွေကိုသစ္စာ၄ပါးသိရအတွက်မိမိကိုယ်တိုင်ကသိထားပြီးလို့ဟောကြားပြတာဆိုဆုံးမှနေတဲ့ဉာဏ်တော်မြတ်ကြီးဖြစ်နေပါတယ်နော်။ကဲဒီတော့ကာယကံစင်ကြယ်မှုလည်းသိရပြီ။ဝစီကံစင်ကြယ်မှုရှိကြောင်းလည်းသိရပြီ။မနောကံစင်ကြယ်မှုရှိကြောင်းလည်းသိရပြီ။ဒါပေမဲ့လို့ဒီဟိမဝတ္တနာသကကတ္တဗဘုရားရှင်ရဲ့သန္တရာတော်တွင်မှာအနှစ်2000တိုင်တိုင်ပြိဋကသုံးပုံဆောင်ပြီးသင်ကြားပို့ချခဲ့တဲ့သူတော်ကောင်းကြီးလည်းဖြစ်တယ်။သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုဝိပဿနာနယ်ရောက်အောင်ပေါ့နော်တကယ်တမ်းလက်တွေ့ကျင့်ကြံကြွကိုပွားများအထောက်ထားတော်မူတဲ့သူတော်ကောင်းကြီးရဲ့ဖြစ်တဲ့ဘုဒ္ဓဓာတွေကတိတ်ပြည့်ဝစုံလင်နေတယ်ဘုဒ္ဓဓာတွေစုံလင်နေတဲ့အတွက်အခြားဘုရားရှင်မှာရှိတဲ့ဂုဏ်အင်္ဂါတွေကိုရှိပါရဲ့လားသူကသိသိခြင်းနဲ့နော်သိခြင်းတဲ့အတွက်ကြောင့်ဆက်ပြီးမေးပြန်တယ်ကိစ္စဝိဇာယတမ္ပန္တောကိစ္စတန်တုဒ္ဒစရဏောကိစိတာအာတဝခိနာကိစီနာတိဘုနာဘောတတ္တဂိရာအဆွေတော်တတ္တဂိရာနာမေကိစီယတောဘာနိမောထုသင်ကိုယ်တိုင်ဖုံးမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်ဝိဇ္ဇာယဘုရားတကပြည်စုံရသည့်ဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးနှင့်တမ္ပန္တောပြည်စုံတော်မူပါ၏လောတတ္တဂိရာအဆွေတော်တတ္တဂိရာနာမေကိစီအတောဘာနိသောထိုသင်ကိုယ်တိုင်ဖုံးမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်မန္တုဒ္ဒစရဏောနိဗ္ဗာန်သို့သွားကြောင်းခြေတော်ကောင်းသောဖွဲ့ဖြစ်သည်စရဏတရား30စင်ကြယ်သောစရဏတရား15ပါးရှိတော်မူသူဖြစ်ပါ၏လောသာဒဂိရာအဆွေတော်သာဒဂိရာနာမေကိစီအတောဘာနိအတ္တထိုသင်ကိုယ်တိုင်ဖုံးမြင်တွေ့ရှိခဲ့ရသောဘုရားရှင်၏တဏ္ဍာတော်၌အာတဝကိလေသာအာတောတရားတို့သည်ခိနာကုန်ခန်းပေရှားပြီးဖြစ်တော်မူပါကုန်၏လောဘာဒဂိရာအဆွေတော်တတဂိရာနာမေကိစီအတောဘာနိသောထိုသင်ကိုယ်တိုင်ဖုံးမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်ပုဏ္ဏဘောနောက်ထပ်တစ်ဖန်ဘဝတည်းနှင့်ပရိသန္တိအဖြစ်ဖြစ်ပေါ်ရခြင်းသည်နတ္တိမရှိကင်းရှင်းတော်မူပါ၏လောမေကွန်း၄ချက်ထပ်မေးနော်သင်ကိုယ်တိုင်ဖုံးမြင်တွေ့ရှိခဲ့ရတဲ့ထိုဘုရားရှင်မှာ
ဘုရားတကပြည့်စုံရာသည်ဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးနှင့်ပြည့်စုံတော်မူပါရဲ့လားနိဗ္ဗာန်သို့သွားကြောင်းခြေတော်ကောင်းတဖွယ်ဖြစ်နေတဲ့အလွန်စင်ကြယ်တဲ့သရဏတရား15ပါးနှင့်ကိုပြည့်စုံပါရဲ့လားသင်ကိုယ်တိုင်ဘုမြင်တွေ့ရှိကြရတဲ့ဘုရားရှင်ရဲ့သဏ္ဍာန်တော်မှာအာသောတရား၄ပါးကုန်ခန်းပြီးဖြစ်ပါရဲ့လားသင်ကိုယ်တိုင်ဘုမြင်တွေ့ရှိကြရတဲ့ဒီဘုရားရှင်ရဲ့သဏ္ဍာန်မှာနောက်တပံဘဝနဲ့ပြိတ္တန်ဒီနေရာချင်းကိစ္စတော်မူပါရဲ့လားဒီမေကွန်းလေးကိုထပ်သေးအဲ့ဒီလိုမေကွန်းလိုက်မေးလိုက်တဲ့အချိန်ခါမှာလဲဗဒဂိရနမင်းကအာရပါယကြည်ကြည်နက်နက်ကြီးနဲ့ပြန်ပြီးတော့အဖြစ်ပေးတယ်ဝိဇာယစေဝတံပန္နောအထောတံသုဒ္ဓစရဏောသဗ္ဗတအတဝါခိနာနတိတသဘုနာဘောဟိမဝတ္တအဆွေတော်ဟိမဝတ္တနာမင်းသောထုံငါကိုယ်တိုင်ဘုမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်ဝိဇာယစေဝဘုရားတကပြည့်စုံရာသည့်ဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးနှင့်ဒီသမ္မာတော်ပြည့်စုံတော်မူပါပေ၏ဟိမဝတ္တအဆွေတော်ဟိမဝတ္တနာမင်းအထောထုံမတပါသောထုံငါကိုယ်တိုင်ဘုမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်သံသုဒ္ဓစရဏောနိဗ္ဗာန်သို့သွားကြောင်းခြေတော်ကောင်းသောဖွယ်ဖြစ်သည်စင်ကြယ်သောစရဏတရား15ပါးရှိသူဖြစ်တော်မူပါပေ၏